အားလုံးပဲမင်္ဂလာပါ။ဘောင်မဆန်ပြကနေပြန်လဲကြိုဆိုလိုက်ပါတယ်။ကင်မရာရှေ့မှာပွင့်ပွင့်လေးလေးလှုပ်ပြမိတဲ့သူမဒီ stream မှာအမျိုးသမီးကတော့သူမရဲ့ live stream ကပြီးသွားတဲ့နောက်မှာကင်မရာကိုပိတ်ပြီးပြီအထင်နဲ့သူမရဲ့အင်ဂျင်ကိုချုပ်ဖို့လုပ်နေခဲ့ပါတယ်။ကံကောင်းစွာနဲ့သူမကကင်မရာမပိတ်ရသေးတာကိုအချိန်မီတတိထားမိသွားပြီးသူမရဲ့အဖြစ်ကိုပြန်လဲပြင်ဆင်နိုင်ခဲ့ပါတယ်။ဒီအဖြစ်ပြက်ကအင်တာနက်ပေါ်မှာနာမည်ကြီးသွားပြီးတော့သူမတမင်ကိုအင်ဂျင်ချုပ်ပြလို့လုပ်တာလားဒါမှမဟုတ်မတော်တဆဖြစ်ရလားဆိုတော့ဒီမကိုယ်တိုင်ပဲတီးမှာပါဒီလူဟာတတင်းတင်းဆက်ပုံကိုပြဿနာရှာပြီးဒီဗီမှာလူတန်းပေါင်းများစွာရဲ့အာယုံဆိုင်မှုရဖို့ကြိုးစားခဲ့ပေမဲ့တင်းဆက်သူကဂရုမစိုက်ခဲ့ပါဘူးကောင်မလေးနှစ်ယောက်ကမိုးလေးဝသတရင်တင်ဆက်နေတော့အစီအစဉ်ထဲကိုရောက်ရှိလာပါတယ်။ဒါကတင်ဆက်သူရဲ့မွေးနေ့အတွက် surprise gift ဖြစ်လောက်ပါတယ်။သူဝေထားတဲ့အင်ကြီးအတန်လေးကညစ်ပေသွားခဲ့ရပါတယ်။သူအနေနဲ့ဒီလိုပွဲတော်မျိုးမှာမပေမရေပဲရိုက်ကူးတင်ဆက်နိုင်လိမ့်မယ်လို့မျှော်လင့်ထားတဲ့ပုံမှာတဲ့င်းတောက်တီအောင်လူပေါင်းစုံနဲ့ကြုံတွေ့ဆက်ဆံခဲ့ရပါတယ်ဒါပေမဲ့ဒီလိုငကြောင်မျိုးနဲ့တွေ့လာခဲ့ရင်ရောဒီတဲ့င်းကျင်ညာသူကနားချိန်ပြီးသွားပြီဆိုတာတတိမထားလိုက်မိပဲ live link တော့မှနေလေစာထမင်းပူးကိုဖွင့်လိုက်ရပါတယ်ဒါကတော့ ABC တဲ့င်းတင်ဆက်သူ Curry James ရဲ့ Guardians of the Galaxy နဲ့ပတ်သက်တဲ့ reality show တစ်ခုမှာသူ့ရဲ့ခံစားချက်တွေထိန်းချုပ်လို့မရနိုင်အောင်သိလို့ရှားခဲ့ရတဲ့ဗီဒီယိုပဲဖြစ်ပါတယ်။ဒေတာတွင်ရုံမြင့်တကြားအင်တာဗျူးတစ်ခုမှာတောင်အာဖရိကသမ္မတကဗီဒူတွေကိုအပြူသဘောဆောင်တဲ့စိတ်ခွန်အားတွေကိုပေးခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့မတ်စ်ကိုတက်တဲ့အခါမှာတော့အတော်လေးကြာပြီးမျက်စိပါဖုံးသွားလိုက်ဂျိုးတွေကချောလိုက်နေဖြစ်နေခဲ့ပါတယ်။ဒီဖြစ်ရမှာတော့ရေကူးကံမှာရေကူးဖို့လုပ်နေတဲ့လူတစ်ယောက်ကရေကူးကံမှာတည်တဲ့အစီအစဉ်လာရောက်ရိုက်ကူးနေတဲ့အတွက်အတော်လေးကိုအကြည်မနှက်ဖြစ်နေပုံမှာသူဟာသတင်းတက်ဆက်နေတဲ့သတင်းတောက်မာလေးကိုရေထဲကိုတွန်းချလိုက်ပြီးနောက်မှာရေမောပျော်ရှင်စွာနဲ့ခက်ဝဲဝဲကိုပြေးထွက်သွားခဲ့ပါတယ်။ဒါကိုကြည့်ချင်းအဖြစ်ရေရခက်ငိုရခက်ဖြစ်နေတာကသတင်းတက်ဆက်သူနဲ့ကင်မရာမန်ပါပဲ။သတင်းတောက်မာလေးကရေကန်ထဲကိုပြုတ်ကျသွားတဲ့အချိန်မှာသတင်းတက်ဆက်သူရဲ့ဗစက်အဟောင်းသားဖြစ်သွားပုံကိုကြည့်လိုက်မယ်ဆိုရင်တော့သူကတော်တော်လေးကိုအံ့ဩသွားတာကျွန်တော်တို့ခံမှန်းကြည့်နိုင်ပါတယ်။ဒေဂျာတာတစ်ခုကတော့ TV ဖန်သားပြင်ပေါ်မှာကြည်နေတဲ့ပရိသတ်ကလည်းခွက်ထိုးခွက်လန်ရေမောနေမှာသေးကြပါ။ရောက်ကင်းကားတွေကိုစီးတဲ့အခါမှာတတိထားဖို့ကိုဒီအဖြစ်ကမိမောင်းထိုးပြနေတယ်လို့ပါ။ဒီနှစ်ယောက်ကရောက်ကင်းကားမောင်းနေနေရင် drift တွေပါဆွဲပြခဲ့တာကြောင့်ဘေးမှာထိုင်နေတဲ့သူကမြက်ခင်းပြင်ပေါ်ကိုလွင့်ဆင်သွားခဲ့ရပါတယ်။ online ပေါ်ကညံစန်းတစ်ခုရဲ့အဖြစ်ကိုကြော်ညာဖို့လုပ်တဲ့အချိန်မှာအစီအစဉ်တင်ဆက်သူကအချိန်ကိုက်ဆိုသလိုချော်လဲခဲ့ပါတယ်။သူဟာမေလဲသွားပုံရပြီးတော့အနီးနားကဝန်ထမ်းတွေကတော့လာပြီးတော့တွဲထူခဲ့ရပါတယ်။အရွယ်ရောက်ပြီးသားယောက်ျားလေးတိုင်းမှာကလေးဆန်နဲ့စိတ်ရှိနေသေးတယ်ဆိုတာဒီဗီဒီယိုကသက်သေပါ။ဒီဘောလုံးသမားတွေကကဘာကျော်တွေဖြစ်ကြပေမဲ့ပျော်ပျော်နေတတ်ကြပြီးတရင်တော့တူအူကိုစနောက်နေတာဗီဒီယိုထဲမှာမြင်တွေ့နိုင်ပါတယ်။ဒီခွေးလေးနာမည်ကတော့ Diamond လို့အမည်ရပြီးဖြစ်ပျက်ခဲ့တဲ့နေရာကတော့ Ohio ပြည်နယ်ကစိုင်လေးတစ်ဆိုင်မှာပဲဖြစ်ပါတယ်။ပိုင်ရှင်ဖြစ်သူကခွေးလေး Diamond ကိုထားခဲ့ပြီးစိုင်ထဲမှာပျက်စီးသွားဝေတာအချိန်တော်လေးကြာတာဖြစ်တဲ့အတွက်ခွေးလေးကစိတ်မရှိစွာနဲ့ပဲပိုင်ရှင်ဖြစ်သူအမြန်ပြန်လာဖို့အတွက်ဟွန်းတီးပြီးတော့ခေါ်ခဲ့ပါတယ်အတော်လေးကိုညံကောင်းတဲ့ခွေးလေးပဲလို့ကျွန်တော်ကတော့မှတ်ချက်ပေးခြင်းပါတယ် Spin Fee လို့အမည်ရတဲ့အလေးဆန်ဂေဟာမှာရှိတဲ့ကြောင်လေးနှစ်ကောင်ကိုမြင်တွေ့ရမှာဖြစ်ပြီးတော့ကြောင်လေးတွေဟာအချင်းချင်းချစ်ခင်ကြည်နူးစွာနဲ့စားနောက်ကြည်စဲနေတာမြင်တွေ့ရတာအလွန်ကိုချစ်ဖို့ကောင်းပြီးတော့လူနှစ်ယောက်နှပန်းတက်နေကြနေတာအသိတော်ပါတယ်ကြည်ရသူအားလုံးရောရှင်ရတဲ့အခိုက်အတန့်လေးဖြစ်စေပါမှန်ပါပဲကြောင်တွေဟာရေမကြိုက်ဘူးဆိုပေမဲ့ဒီကြောင်လေးကိုတော့ရေကူးချန်ပီယံဘွဲပါပေးတင်ပါတယ်ဗာဂျီးနီးယားမြောက်ပိုင်းကကြောင်တကောင်ဖြစ်ပြီးတော့သူကအသက်ကယ်ဝတ်စုံဝေပေးလိုက်မယ်ဆိုရင်တော့ရေကူးကံကိုဖိုဘက်ဒီဘက်ကိုကူးပြနိုင်တဲ့ကြောင်လေးတစ်ကောင်ပဲဖြစ်ပါတယ်။သူကအသက်73နှစ်ရှိပြီဖြစ်ပြီးတော့ဟော်လီလိုအမိရကတိတ်ဆော့ကစားလို့မရှိဘဲရေကူးရတာနှစ်သက်တဲ့ရှာရှာပါပါကြောင်လေးဖြစ်ပါတယ်။သူ့တခင်ဖြစ်သူကအဝလိုနေတဲ့သူ့ကြောင်လေးအတွက်ဝေးချဖို့အတွက်ရေကူးခိုင်းဖို့အကြံရခဲ့တာဖြစ်ပြီးတော့သတင်းတင်ဆက်သူကတော့ဒီကိစ္စနဲ့ပတ်သက်ပြီးဦးလိုက်သေးလိုက်ရေမောနေတာဗီဒီယိုထဲမှာတွေ့ရနိုင်ပါတယ်။မွေတကောင်ရဲ့ရစ်ပတ်ချင်းကိုခံနေရတဲ့တရင်တော့ကိုတွေ့ရမှာဖြစ်ပြီးတော့သူ့ရဲ့မျက်နှာကိုကြည့်ရတာ
จ้าโยฮันมาปอไปแม่เลยมวยก็ตู้เยป้าหน้ากูยောက်ลาบีเนี่ยผู้จู้ซ้าแก่เฉยมาတော့ตูเลยถ้ามาออเป้ไม่หนีနိုင်တော့เป้อะลันจาออกากล้องกูเป็ดปิดไล่กูตรีปีเกไปแน่กะละอุ้งเนี่ยปัดตะบีอธุตรีท้ายามแม่เฉ็ดก็တော့သူတို့နားမှာရိုက်ကူးရေးလုပ်မယ်ဆိုရင်သူတို့ကိုတစ်ခုခုနဲ့ကာယံထားတယ်မှာလေ။ဘာကြောင့်လဲဆိုတော့သူတို့ဟာတွေ့မြင်သမျှကိုစားတောက်လို့ထင်မှတ်ပြီးထိုးစိတ်စားတောက်တတ်လို့ပါပဲ။အခုလေသတင်းတော်မလေးရဲ့စပင်းကိုစူးစမ်းတဲ့အကြည့်တွေနဲ့ကြည့်ပြီးတော့စတင်ထိုးစိတ်စားတောက်ဖို့စူးစမ်းနေတာရင်းတွေးရမှာဖြစ်ပါလေ။သူတို့နားမှာငှက်ကလေးအုပ်တွေကိုတွေးလိုက်ရရင်တတိကြီးကြီးထားဖို့အတွက်သင်ကိုအကြံပေးခြင်းပါလေ။ဒီခွေးလေးကတော့သူ့တခင်ဖြစ်သူသတင်းတဲ့ဆက်နေတော့မှပြင်းနေပုံရပြီ။သူကိုအာယုံဆိုင်လာအောင်ပီတီပီတီအယုတ်လေးကိုကိုက်ပြီးတော့အတန်းရှင်းရှာခဲ့ပါလေ။မိုးလေးဝတ်သားသတင်းတင်ဆက်နေတဲ့တခင်ဖြစ်သူကတော့သူ့ကြောင့်အနောက်ရှက်ဖြစ်သွားမှသိကြပါ။မိမိမရေဖက်ခံရတော့လေ Prison Break Fan ဖြစ်နေတော့ခါ။ဒီလူကပီဇာလွတ်ကျသွားုံပဲဆိုပြီးမြင်သူ့မျက်နှာကဟာချီကိုရုပ်ရှင်ထက်တောင် drama ဆန်နေပါလေ။လန်ခင်းသမားတွေပါအလုရှုပ်ကြပါတော့မယ်အပြေရှားကြည့်လိုက်ရအောင်ဒီဗီဒီယိုနဲ့ပတ်သက်ပြီးဘာမှနေလဲဆိုတော့ဂိတ်ပိတ်ပြီးပြီလို့ဆိုပေမဲ့ပြန်ပွင့်လာတော့ခါ Gate won't even close ဒီလုံချုံရင်ဝင်တန်းကိုကြည့်ရတာသူကင်ထားတာလောက်လေးกว่าမဟုတ်ပေ AK-47 လို့ထင်နေပုံရပါတယ်နေနေများသွားယုံပါဒီလူတွေနဲ့ပတ်သက်ပြီးယုံကြည်စိတ်ချနိုင်စွမ်းကိုအပိုင်တတ်မှတ်လို့တော့မရပါဘူးလန်ခင်းထားပေမဲ့ဖြတ်သွားဖို့လိုအပ်နေတဲ့အခါကျဲဥတွေမဟုတ်ပဲအာလူတွေဖြစ်နေတာပဲသူ့အတွက်ဝမ်းသာစရာပါဗျာတကယ်လူတွေပါဒါကထိုင်ကုန်အကျိုးပဲ့တွေကိုအင်ရှိထုံမထားတင်တဲ့အကြောင်းပါပဲ။စားထွက်ထွက်ကျင်းပါပဲသူ့ကိုယ်သူရေချိုးလိုက်ရပါလေ။လေပြင်းတိုက်ခိုက်မှုကလူတွေအတွက်ပျော်စရာကောင်းတဲ့မြင်ကွင်းတစ်ခုကိုဖန်တီးပေးသွားခဲ့ပါလေ။လမ်းကမတ်ဆောက်လုံးနေတာပါ။ပန်ဒါတွေလှိမ်သွားနေသလိုပါပဲဗျာ။အိုးဒီညံကြီးရှင်ကတော့ဒါဝင်ရဲ့စုကိုစုခူးထိုက်ပါလေလမ်းမှာကျဲဥကခံနေမယ်လို့ဘလို့မှတွေးလိုက်မိမှာမဟုတ်ပါဘူးပစ္စည်းတစ်ခုယူဖို့ကြိုးစားရင်းနဲ့သူ့ကိုယ်သူစေးတုပ်ပြီးသားဖြစ်သွားခဲ့ပါလေတဲ့ကြိုးတွေအများကြီးစုတဲ့နေရာကိုမှတွင်းသွားတူးမိသွားပါလေဒီပက်စကားသမားကတော့တကယ်နေရာမှာမှလမ်းကြောင်းပြောင်းဖို့ရွေးချယ်ခဲ့ပါလေ။ဒီလက်တန့်စင်တဲ့အရာကတော့အင်တာတကားပိတ်လို့မရအောင်ဒါစီထားပါလေ။ဝင်းကြီးဆက်တစ်ခုရဲ့အမားတစ်ခုကအလုတ်ချင်ကို10ရက်လောက်ကြန့်ကြာသွားစေနိုင်ပါလေ။ဒီပယံသမားကတော့ယထာလန့်ကိုထဲမတွက်တဲ့ဘုံပါပဲ။ထက်မြက်တဲ့အင်ဂျင်နီယာတွေရဲ့ပညာတွေကတင်ယူလို့ကိုမဆုံးပါဘူး။ရိုးရိုးလေကားကြီးကိုစက်လေကားလက်ရန်တွေနေတယ်ဗျာ။ကုန်တင်ကားတွေမှာနောက်ကြည့်ကင်မရာမတက်တဲ့အခါမှာတော့ဒီလိုမျိုးအနောက်မှာရှိတဲ့အရာဝတ္ထုတွေကိုတိုက်မိမယ်ဆိုတာမဆန်းပါဘူး။တော်သေးတာကကုန်နေတဲ့ဘီယာပလင်းခုံတွေမို့လို့ပါ။ပလင်းသစ်တွေဆိုရင်ကျွန်တော်တော်လေးနှမျောမိမှာမှန်ပါ။ကားမှန်မှာရေခဲတွေကက်နေမယ်ဆိုရင်သူတို့ဘာလုပ်ကြမလဲ။ဖြေးမဒီပါနဲ့မြန်မာနိုင်ငံမှာအတိလောက်အေးတဲ့ရာသီဥတုမရှိတာကြောင့်အဖြေကိုတင်မသိလောက်ပါဘူး။ရေခဲတွေရေပြောအောင်ရေနွေးနဲ့ပဲလောင်းမယ်ဆိုရင်တင်အတွေးကိုအခုပဲရက်လိုက်ပါ။ဒီလူကတော့ရေခဲနေတဲ့မှန်ကိုရေနွေးပူနဲ့လောင်းပြီးအေးပြောအောင်လုပ်မယ်လို့ရွေးညွှန်တော်စူးရောက်တာကြောင့်ကားမန်ဟာဂွက်ခနဲဆိုပြီးကွဲသွားပါလေ။ chemistry သဘောတရားအရတအားအေးနေတဲ့မှန်တွေကိုရုတ်တရက်တအားပူတဲ့အရာနဲ့ထိတွေ့လိုက်မယ်ဆိုရင်ကွဲသွားတတ်တာသဘာဝပါ။ဒီ customer service ကတော့အတော်လေးကိုကောင်းတဲ့ service ပါ။ customer ကအထုတ်ပေတဲ့ plastic တွေကိုလူသားထက်ပို့ပြီးအတန်းလိုက်ပတ်ပြီးတော့အင်ယူသွားတာကိုဘာမှမပြောဘဲနဲ့ဒီတိုင်းကြည့်နေပါလေ။ customer ပြီးလို့ရက်သွားတဲ့အခါမှာတတရရရနဲ့ပြန်သိမ်းလိုက်ပါလေ။ပတ်စံပေးပြီးကားလိုက်စင်ရအောင်လုပ်တဲ့သူတွေအတွက်မလုပ်သင့်ကြောင်းတက်သေးလေပါ။ဒီလောက်လမ်းကျယ်ကြီးမှာအတော်လေးကိုကြီးတဲ့ကွန်ကရစ်တုံးကိုမလွတ်ဖဲနဲ့ပုတ်ဆွဲလာတယ်ဆိုတော့ဒီလိုဘက်မှန်မကြည့်နေတာအသေးကြပါ။ကွန်ကရစ်တုံးကလည်းကြန့်ခိုင်မှုအားနည်းနေပုံရပါလေ။ပုံမိယုံတဲ့ကိုကွဲသွားပါလေ။ဒီကားဆရာကိုတော့ Fast and Furious ရုပ်ရှင်မှာထည့်ရိုက်တင်ပါလေ။အနောက်မှာတည်လာတဲ့အလေးချိန်များလို့နာကြောင့်
ကားကခေါင်းထောင်နေတာတော့သူကတာတာရရပဲမောင်းပြသွားပါလိမ့်ကားကနောက်ပြန်လိမ့်နေတာလေးတခုပဲအပြည့်ပြောစရာရှိပါလိမ့်အလွန်ကိုအေးပြီးရေခဲတွေခဲနေတဲ့နိုင်ငံမှာကားမှာရေခဲတွေကက်နေရင်ဒီလိုမျိုးပဲဖြည့်ရှင်းရမှာပါဒီလိုကတော့ရေဘူးထဲမှာ gas တွေနဲ့ cream တွေကိုရောပြီးလှုပ်ခါလိုက်ပါလိမ့်ရလကတော့အကုန်လုံးမြင်တွေ့ရတဲ့အတိုင်းမိဖို့တခုလုံး cream တွေနဲ့ပြည့်နှက်သွားပြီးအတော်လေးကိုပြန်ရှင်းရတော့မှာပဲဖြစ်ပါလိမ့်စကေးပြကျင်စောအားကြီးပြီးတော့အိတ်ကိုအပေါ်ပစ်တင်ပြီးပြန်ဖမ်းလို့လို့တော့မျက်မှန်ပါကျွတ်တဲ့ပြီးအိတ်ကိုဖမ်းမမိတာကြောင့်ကျွတ်ကြသွားတဲ့မျက်မှန်ပေါ်အိတ်ပါပြုတ်ကျလာတာကြောင့်မျက်မှန်ပါကျိုးရတဲ့အဖြစ်လေးပါတင်ဟာကုန်ကားကြီးမောင်းသူဆိုရင်အမြဲတမ်းဟန်ဘရိတ်ဆွဲထားဖို့မမေ့ပါနဲ့မဟုတ်ရင်နောက်တွဲကျင်နဲ့တွဲနေတော့ကားကောင်းကအောက်ကိုလိမ့်ကျသွားတာမျိုးဖြစ်နိုင်ပါတယ်တစ်ခုခုကိုတဲတော့မယ်ဆိုရင်ခန္ဓာရည်ကိုအမြဲတတိပြုမိဖို့လိုအပ်ပါတယ်မဟုတ်ရင်ဒီလိုမျိုးပျက်စီးဆုံးရှုံးမှုတွေဖြစ်လာနိုင်ပါတယ်ဒီလူကတော့92ကြောင်နေတဲ့ပုံမှန်ပဲအကာရီအများကြီးထားထားတာတော့မှမရှောင်ဘဲနဲ့တဲ့တဲ့ကိုဖြတ်တိုက်ပြီးမောင်းသွားတာပါကားကတော့ဝက်ရှော့ပို့ရမှာသေးကြပါဒီလူကတော့လမ်းကူးတာကိုလူကူးမြင့်ကြတွေဘာတွေကမကူးဘဲလမ်းဘေးကနေကူးဖို့ကြိုးစားပြီးကြော်ခွရမှာအခွမတော်ဘဲအလင်းမှညက်သွားပြီးတော့မောင်းမြင်တော့တာကြောင့်အနောက်ကိုပြန်ဆုပ်ပြီးလူကူးမြင့်ကြကနေပြန်ကူးရပါတော့မယ်ဗီဒီယိုထဲမှာဒီလိုမျိုးအကွက်ပြလို့လွဲချော်သွားရင်အစကနေပြန်ဆလို့ရပေမယ့်အပြင်လက်တွေ့ဘဝမှာတော့တင်ဟာထိကြိုက်တန်ရာရသွားနိုင်ပြီးအခက်မသိရင်နေပြန်ကိုရောက်သွားနိုင်ပါလိမ့်Samsung ဖုန်းတည်းရဲ့မှန်လေးဆိုတော့ခွဲလို့မရဘူးလို့ Samsung ကကြော်ညာထားတာကိုမယုံကြည်ကြတဲ့ကလေးတယောက်တူနဲ့ထုတဲ့ခါမှာတော့မြင်ရတဲ့အတိုင်းပါပဲဖုန်းမှန်နေဘလောက်ပဲမားတယ်ပြောပြောဒီလိုမျိုးတူနဲ့ထုရင်တော့ဝဲမှသေးကြပါအခုမှခေါက်ဆရိုက်သူတွေကြုံတွေ့ရတဲ့ပြဿနာတစ်ခုပါပဲလက်ထဲကကောက်တံကိုမထိနိုင်ပဲလွှင့်ပြစ်မိသွားတဲ့အဖြစ်ပဲဖြစ်ပါတယ်ဘသူ့ကိုမှသွားမထီတာကံကောင်းပါလိမ့်ဒီဆောက်လို့ရတမားကတော့သူ့လှုပ်ထားတဲ့အလုပ်ကိုယုံကြည်မှုရှိစွာနဲ့ပဲကပီးဘာကိုသလိုခိုးဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့လေတန်းကမခိုင်းတာကြောင့်သူခိုခိုချင်းမှာပဲတန်းရောလူရောပြုတ်ကျသွားတာကိုကျွန်တော်တို့မြင်တွေ့နိုင်ပါတယ်ဒီလူကတော့ကံကောင်းနေပြောရမလားကံဆိုးတွေပြောရမလားပါပဲဘီယာထဲတဲ့ပိုက်ပေါက်လာတာကြောင့်သူဟာဘီယာတွေနဲ့ရေချိုးသလိုဖြစ်ပြီးဒီကိုယ်လုံးရွှဲဆူသွားခဲ့ပါတယ်နှမျောနေမှာကတော့ဒေးကြပါဒီကုံတင်ခရင်ကွမောင်းနေတဲ့သူတွေကသူ့မောင်းနေဆက်ရဲ့ခန္ဓာရည်ကိုထဲမတွက်မိတဲ့ပုံပါပဲခန္ဓာရည်ထက်ပိုပြီးတင်မိတာကြောင့်ဆက်ကဖင်ထောင်သွားတယ်ပြင်ပစ္စည်းတွေကလည်းပျက်စီးသွားတာမြင်ရနိုင်ပါတယ်အမတယောက်အနေနဲ့ဒီလိုမျိုးဘောလုံးတော့မထိန်းတက်ဘူးဆိုရင်တော့အတင်းကနေထုတ်ခံရမှသေးကြပါကျွန်တော်တို့အချစ်တော်မန်ယူကဂိုးသမားအိုနာနာကိုတော့မြင်ကြောင်မိပါသေးတယ်ဒီလူကတော့အတော်ကိုစိတ်တူသွားအောင်မှမှန်ပါအမိုက်ပြစ်ဖို့အမိုက်ပုံးရှိကိုရောက်ခါမှအမိုက်အိတ်ကွဲသွားတဲ့အဖြစ်ကတော်တော်လေးကိုခံပြင်းဖို့ကောင်းပါတယ်နိုင်ငံကြီးသားပိသားစွာနဲ့ဒီတိုင်းထားမသွားပဲအကုန်လုံးကိုလက်နဲ့ကောက်ပြီးအမိုက်ပုံးနဲ့ထည့်ခဲ့ပါတယ်ဒီဘောလုံးသမားကတော့အောင်ပွဲခံတာလွန်သွားခဲ့ပါတယ်အောင်ပွဲခံတဲ့အနေနဲ့သူကဘောလုံးကိုကန်ခဲ့ပေမဲ့ဘောလုံးကတိုင်ထိပ်ပြီးသူ့မျက်နှာကိုပြန်မှန်ခဲ့ပါတယ်။တင်ဟာမိဖို့တဲမှာဆိုရင်အပူတွေမကင်မိဖို့ကိုအထူးသတိထားတင်ပါတယ်။ဒီလူကတော့အသားကင်ထားတဲ့တန်းကြီးကိုလက်ပလာနဲ့ရွှေ့ဖို့လှုပ်ခဲ့တာကြောင့်အပူလောင်သွားတာတင်တွေ့နိုင်ပါတယ်။သူ့အနေနဲ့လက်အိတ်ဝတ်ဖို့ကိုမေ့သွားတဲ့ပုံပါပဲ။ဒီဘောလုံးသမားကတော့ဂိုးသိမ့်မှုအခွင့်အရေးအပိုင်ရခဲ့ပေမဲ့ဖြုံးတိပစ်ခဲ့ပါတယ်။အဝေလဲခန့်နဲ့မှကောင်းကောင်းစုခံရတော့မှသေးကြပါ။ရွှေမာတယောက်ကတော့သူစားတဲ့အစားအသောက်တွေကိုဝမ်းသာအားရကြွားခဲ့ပေမဲ့ပြုတ်ကျသွားခဲ့ပါတယ်။ဒီစရမာကမက်ဆွန်ဆိုတာကျွန်တော်တို့မပြောလဲအားလုံးသိကြမှာပါ။အောက်ပိုင်းတေးကြီးအောင်ဆောင်ခဲ့သူ World of Warcraft နဲ့နာမည်ကြီးလာတဲ့စရမာဇီလန်ကိုအားလုံးပဲမှတ်မိကြသည်လား။သူ့နာမည်ကြီးတဲ့အဖြစ်အပျက်တစ်ခုကိုတော့အားလုံးသိကြမယ်မထင်လို့ပြောပြပေးချင်ပါတယ်။သူဟာ2012တုန်းကကားအက်ဆီဒန့်တစ်ခုဖြစ်ခဲ့ပြီးတော့အောက်ပိုင်းတည်ခဲ့ပြီးအမြဲတမ်းဝီးချဲကိုအသုံးပြုပြီးသွားလာနေထိုင်ခဲ့ရပါတယ်။ဒါကိုလေသူ့စရင်းနေတော်တော်များများမှာတွေ့ရမှာပါ။ကြောင်ကြာကြာရေမငုံနိုင်ဆိုသလိုပဲတရက်မှာတော့သူဟာလိုက်စရင်းလွှင့်နေရင်းနဲ့လွှင့်ထားတာကိုမေ့ပြီးတော့ရုတ်တရက်ဝေးချဲပေါ်ကနေလမ်းလျှောက်ထွက်သွားခဲ့ပါတယ်။သူဟာအဲ့ဒီအချိန်ကစပြီးတော့စထရီမာလောကကနေပျောက်ကွယ်သွားပြီ။2020ခုနှစ်ကိုပြန်ရောက်တဲ့အခါမှာ YouTube Channel တစ်ခုကနေတခြားနာမည်တစ်ခုနဲ့ Stream လောကတဲကိုပြန်လည်ဝင်ရောက်ခဲ့တာပါ။သူဟာအောက်ပိုင်းတည်နေတာကိုသိလိုက်ရချိန်မှာ Fan တွေကဒေါ်လာ2000လောက်ဝိုင်းဝန်းလှူဒန်းခဲ့ကြပေမဲ့အခုလိုမျိုးအလိညာရီမန်သိလိုက်ရချိန်မှာသူ့ရဲ့ Stream ဘဝကြီးဟာအဆုံးသတ်သွားခဲ့ပါတယ်။ကင်မရာကိုခိုးသွားတဲ့ကောင်လေအလှပရေးရာနာမည်ကြီးဘလော့ဂါတဦးဖြစ်တဲ့ဂျင်တီကတော့ follower 8000ကျော်ရှိပြီးတရက်မှာတော့သူမဟာမြို့သေးကိုစရင်းလျင်ရင်လှည့်ပတ်သွားလာနေခဲ့ပါတယ်ဒီလိုမျိုးလှည့်ပတ်သွားလာနေရင်မထင်မဲ့ပဲနဲ့ကြုံလိုက်ရတဲ့အရာတစ်ခုကသူမရဲ့ကင်မရာကိုစိုက်ကဲနဲ့လာတဲ့လူတဦးကလူယူသွားခဲ့တာဖြစ်ပါတယ်ဘသူကမှဒီလိုမျိုးတွေကြုံတွေ့ရမယ်ထင်ထားမှာမဟုတ်ပါဘူးမသိရင် action စကားတကားကိုကြည့်နေရသလိုပါနောက်တရက်မှာတော့သူမကသူမတံပိုးထားတဲ့ကင်မရာလေးကိုဆုံးရှုံးရတာကြောင့်ဝန်နေနေကြောင်းဒီလိုအလူခံရတဲ့အတွက်အတော်လေးကိုတုံ့လှုံမိကြောင်းအွန်လိုင်းပေါ်မှာတင်ခဲ့ပါတယ်။သူမဟာနေခံရရှိတွေကိုအမြန်ဆုံးအကြောင်းကြားခဲ့ပေမဲ့
တရက်ခန့်ကိုဖမ်းဆီးရမိခဲ့ခြင်းမရှိပါဘူး။သူမဟာလူရဲချင်းမခံရခင်မှာသူမရဲ့ပရိသတ်တွေကကင်မရာကိုကင်ပြီးရှောင်မသွားဖို့အတွက်ရှစ်ကြိမ်တိုင်းတိုင်းတတိပေးခဲ့ပေမယ့်သူမကဂရုမစိုက်ခဲ့ပါဘူး။စကားကောင်းနေတဲ့ချိန်ဖြစ်ပေါ်လာတဲ့ကြောက်စရာဖြစ်စထရီမာတဦးဖြစ်တဲ့ခရစ်တီယာတငယ်ချင်းဖြစ်သူတွေနဲ့အားကစားလောကကြောင်းအွန်လိုင်းပေါ်မှာအလူးဖုံနေတော့သူတငယ်ချင်းအနောက်မှာတခုခုဖြတ်သွားကြောင်းစကရင်ပေါ်ကနေတဆင့်တွေ့လိုက်ရပါတယ်။ခရစ်ကသူတငယ်ချင်းကိုလှမ်းပြောလိုက်တာကြောင့်တငယ်ချင်းဖြစ်သူကလှမ်းကြည့်ပြီးဘာမှမတွေ့တာကြောင့်ခရစ်ကစနောက်နေတယ်လို့ထင်ခဲ့ပါတယ်။ဒါပေမဲ့ဒီအရေးကိုခရစ်တယောက်တည်းတွေ့လိုက်တာမဟုတ်ဘဲတခြားတငယ်ချင်းတွေကပါတွေ့ခဲ့တာကြောင့်ခရစ်ကစနောက်နေတာမဟုတ်ခဲ့ပါဘူး။ခရစ်ကအရင်တုန်းကတဘာဝလိုဖြစ်ပျက်တွေကိုအယုံကြည်မရှိပေမဲ့အဲ့ဒီအချိန်ကစပြီးတဘာဝလိုဖြစ်ပျက်တွေနဲ့တရေတစီဆိုတော့တကယ်ရှိကြောင်းယုံသွားပါတယ်ခရစ်အပါပြင်ကြီးစုသူတွေအားလုံးကမြင်တွေ့ခဲ့ကြတာကြောင့်ဒါကမျက်စိမှားတာမျိုးမဟုတ်တာသေးကြပါ Fortnite ကနေအဘန်းခံရတဲ့ကလေးလေး Fortnite ကလူကြီးတွေရောကလေးတွေရောသဘောကျနှိမ့်ချကြတဲ့ကစားနည်းတစ်ခုဖြစ်ပါတယ်ယခုမှစတင်ကစားမဲ့သူတွေအတွက်ကွန်ပျူတာနဲ့ကစားရတဲ့လေ့ကျင့်တဲ့အခန်းရှိပါတယ် Australia YouTuber တဦးဖြစ်တဲ့ AU ကတော့အလွန်ကိုကြွမ်းကျင်တဲ့ကစားသမားတဦးဖြစ်ပြီးတော့တရက်မှာတော့သူစော်ကစားနေတော့မှချီတင်ထူးဆွေသုံးကံကြောင့်တခြားကစားသမားတွေကတိုင်ကြားခဲ့ပါတယ်ဒီလိုမျိုးတိုင်ကြားမှုတွေခဏခဏဖြစ်တာကြောင့် Fortnite ဘက်ကသူ့အကောင့်ကိုစစ်ဆေးကြည့်လိုက်တဲ့အချိန်မှာချီထူးဆွေအမှန်တကယ်ပဲသုံးထားကြောင်တွေ့ရှိခဲ့တာကြောင့်သူ့ကိုအပြီးတိုင်ဘန်ခဲ့ပါတယ်တာမန်မဟုတ်တဲ့အဖြစ်တစ်ခုဒါကတော့သဘာဝမဟုတ်တဲ့ဖြစ်စဉ်တွေထဲမှာအကောင်းဆုံးဖြစ်စဉ်တစ်ခုလို့တော့ပြောလို့ရပါတယ် Red Robbie လို့ခေါ်တဲ့ YouTuber Streamer တဦးကအတော်လေးကိုနာမည်ကြီးပြီးတကယ်ကိုထူးချွန်တဲ့ streamer ပဲဖြစ်ပါတယ်။သူဟာသူ့ရဲ့ game set ဖြစ်တဲ့ Xbox 360ကိုပြင်ဆင်နေရင် YouTube ပေါ်ကပရိသတ်တွေနဲ့စကားပြောနေခဲ့ပါတယ်။ဒီအချိန်မှာပဲလက်ခုပ်တန်းဂျဲကြီးကဘဲကမမသိထွက်ပေါ်လာပါတယ်။သူဟာဒီအတန်ဘဲကလာလဲဆိုတော့ live page ရှာကြည့်ခဲ့ပေမဲ့အတန်ထွက်ရနေရကိုရှာမတွေ့ခဲ့ပါဘူး။တကယ်တရေကားတွေထဲကလို့ပါပဲ။သူဟာသူ့ရဲ့ပရိသတ်တွေကိုငါချိန်နဲ့ငါထားကိုတမိန်လောက်တာမဟုတ်ဘူး။ငါအိမ်ကတရေချောင်းနေပြီးထင်းနေဆိုပြီးတော့ပြောပြခဲ့ပါတယ်။ဒါကလေသူ့ကိုအပြစ်တင်လို့မရပါဘူး။သူ့ပုံစံကြည့်တာနဲ့တင်သူ့အတော်လေးကိုကြောက်နေပြီဖြစ်မှန်းခံမှန်းမိနိုင်ပါတယ်။သူဟာအတန်ကြားတဲ့အချိန်မှာလန့်ပြီးတော့ထခုံမိတာကြောင့်သူ့ရဲ့ train board တောင်ကျိုးသွားပါသေးတယ်။မီးလောင်သွားတဲ့ studio ကဂျပန်လူမျိုးရွှေမာတဦးကတော့မတော်တဆသူ့အိမ်ကိုမီးရှို့ခဲ့မိပါတယ်။သူဟာရွှင်းလွှင့်နေရင်းနဲ့မီးကြီးအစ်စ်ကိုထုတ်ကြွားခဲ့ပါတယ်။အဲဒီနောက်မှာတော့သူဟာမီးကြီးဆန်မီးကြီးကိုချစ်ပြီးတော့မီးငိမ့်ကတီရှူးနဲ့ပတ်ပြီးထားထားလိုက်ပါတယ်။ဘာတွင်းနဲ့ဒီလိုများထားထားလဲမသိပေမဲ့သူဟာဟိုဘဲခဏလှဲ့နေချိန်မှာသူထားထားတဲ့မီးကြီးကမီးထလောင်ခဲ့ပါတယ်။အမိုက်ပုံးကနေစတင်မီးဆွဲပြီးဂတ်တူစက်ကူပုံးတွေကိုမီးဆွဲခဲ့ပါတယ်။သူဟာမီးလောင်နေတဲ့အမိုက်ပုံးကိုထုတ်ပြီးတော့မီးငိမ့်ခဲ့ပါတယ်။ဒီဘဲကဘလောက်ထိအောင်တုံးလဲဆိုရင်မီးငိမ့်နာကိုဂတ်တူစက်ကူနဲ့စာကိုအသုံးပြုခဲ့ပြီးမီးကငြိမ်းမသွားဘဲပိုဆိုးလာပါတယ်။တခါလုံးမီးကိုယ်တွေနဲ့ပြေးသွားပြီးတော့သူကတော့အခန်းထဲကနေအမြန်ဆုံးပြေးထွက်သွားပါတယ်။ဒီဗီဒီယိုဟာအင်တာနက်ပေါ်မှာနာမည်ကြီးသွားပြီးတော့အတော်လေးကိုပေါက်သွားတဲ့ဗီဒီယိုတစ်ခုပါ12မိနစ်အတွင်းမှာဒီ live ကိုကြည့်ရှုသူက 3.6 မီလီယံထိတောင်ရှိခဲ့ပြီးတော့ဂျပန်မီးသတ်တပ်ဖွဲ့ကအမြန်ဆုံးလာရောက်ငိမ့်သက်ပေးခဲ့ရပါတယ်ခင်ဗျားတို့လည်းဒီသတင်းကိုကြားပြီးတော့နာမည်ကြီးအောင်ကိုတိုက်ခန်းကိုမီးပြန်မရှို့ကြပါနဲ့ဝါဆောင်ကိမချီလုတ်တယ်လို့စွတ်စွဲခံရတဲ့ဆွေမနာဒီယာအင်မင်ကဝါဆောင်ကိုရွှင်းလုတ်တဲ့ဆွေမတဦးဖြစ်ပါတယ်သူမကဒီဂိမ်းမှာအတော်လေးကိုထိုးချွန်တာကြောင့်ပရိသတ်တွေအားပေးမှုကိုအပြည့်အဝရရှိထားတဲ့မင်္ဂလေးဖြစ်ပါတယ်။သူမရဲ့စကေးတွေကသူမရဲ့အရေးချင်းမဟုတ်ပဲချိထားတာဖြစ်ကြောင်းဝိုင်းဝန်းပြောခဲ့ကြပြီမယ်။သူမကငြင်းဆိုခဲ့ပါတယ်။တရက်မှာတော့သူမ PC မဟုတ်တဲ့တခြား PC တစ်ခုမှာတော့သူမရဲ့စကေးတွေကဒီအချိန်မှာပဲတော်တော်များများကသူမရဲ့စကေးတွေရော့ချမသွားပဲငိုတိုင်းကောင်းမွန်နေတာတွေ့ရပါတယ်။သူမဟာချိလုထားတာမဟုတ်ကြောင်းအကုန်လုံးကိုတတ်သိပြခဲ့ပါတယ်။ပရိသတ်တွေရဲ့ချစ်ခင်မှုကိုလည်းပုံမရရှိခဲ့ပါတယ်။နိုင်ငံရေးအငင်းခုံဒီဖြစ်ရက်ကနိုင်ငံရေးငင်းခုံဆွေးနွေးမှုတွေကဘလောက်ပြင်းထန်ကြောင်းတက်သေးပြနေပါတယ်။နိုင်ငံရေးသမားတွေကသူတို့ရဲ့အမြင်ရှူထောင့်ကနေပဲပြောနိုင်ဖို့ကြံတဲ့အမြင်တွေရှူထောင့်တွေဖျက်တောက်ပြီးလူရာကိုရိတ်သက်တွေစီကိုမရောက်ရောက်အောင်လို့ပြောတတ်ကြပါတယ်။ဒီနိုင်ငံရေးသမားတွေကနိုင်ငံရေးဆွေးနွေးပွဲတစ်ခုမှာအငင်းခုံပြုတ်လုရင်းနဲ့အတော်လေးစိတ်လုံးရှားနေခဲ့ပါတယ်။ရုတ်တရက်ငင်းခုံနေရင်သူ့ရဲ့အန်ကက်ကဖွက်ကျလာပါတယ်။သူကတော့ဘာမှမဖြစ်သလိုပြန်တက်ရင်းနဲ့ဆက်ပြီးတော့ငင်းခုံနေခဲ့ပါတယ်။သူရဲ့နောက်ကအမျိုးသမီးကတော့တာမန်မဟုတ်တာဘာမှမတွေ့လိုက်ရသလိုပဲဖြစ်ပေမဲ့အန်ကထွက်ကြလာတဲ့အခါမှာသူကဗဇက်အဟောင်းသားနဲ့အန်ဩသွားပါတယ်။မှားယွင်းသွားတဲ့အင်တာဗျူးတူလေးတွေဟာတာမန်လူတွေအတွက်အတော်လေးနေရာခက်တက်ကြပါတယ်။လူတွေဟာတခါတလေသူတို့ဘာပြောနေမှန်းမသိလိုက်တာ။သ
ထက်တလဲလဲပြောမိတာတွေဖြစ်တတ်ကြပါတယ်။ရုပ်ရည်ချွေးပြန်ပြီးရှက်နေတတ်ကြပါတယ်။ဒီကြံတဲမှာလေအင်တာဗျူးနဲ့ပတ်သက်တဲ့သူ့ရဲ့မြင်ကိုအကောင်းဆုံးဖြေကြားနေခဲ့ပါတယ်။ဒါပေမဲ့ဒါကလေတိုက်ပြီးတော့ plastic 8ကသူ့ရဲ့မျက်နှာကိုလာမကက်ခင်ထိပဲဖြစ်ပါတယ်။ကံကောင်းတာကသူဟာသူ့ရဲ့အင်တာဗျူးကိုဖြေဆိုပြီးခဏရပ်သွားတဲ့အချိန်မှာ plastic 8ကမျက်နှာကိုလာကက်ခဲ့တာဖြစ်ပါတယ်။နောက်ကျွန်းပြစ်ချင်းအမှန်တိုင်းပြောရမယ်ဆိုရင်ကျွန်တော်တို့ကကြောင်လေးကိုချစ်ပေမဲ့ဗီဒီယိုထဲမှာမြင်ရရင်ပို့ပြီးတော့ချစ်တတ်ကြသလိုပါ။တခြားသူတွေရဲ့အလွဲချော်တွေကို TV တွေ internet တွေမှာမြင်ရင်ပို့ပြီးတော့သဘောကျတတ်ပါတယ်။ရဲလဲရဲရနားလဲနားသွားရတဲ့ဖြစ်ပျက်ကဘော်ဘီပလန့်ဆိုတဲ့သူစီမှာဖြစ်ခဲ့တာဖြစ်ပါတယ်။သူဟာဒီဗင်ပေါ်တက်ကတူဘွဲပေးပွဲမှာအောင်ပွဲခံပြီးနောက်ကျွန်းဖြစ်ခဲ့တာဖြစ်ပါတယ်။ဒါဟာသူတို့မိသားစုအတွက်အစဉ်လာတစ်ခုပါ။သူလဲကြမှာဒီနောက်ကျွန်းပြစ်တာကလွဲချော်သွားခဲ့ပါတယ်။အဲ့ဒီဗီဒီယိုဟာအတော်လေးပြန့်နှံ့သွားခဲ့ပါတယ်။သူဟာစတီဗ်ဟာဗီရဲ့ရှိုးပွဲကိုတော့မှဖိတ်ခေါ်ခံခဲ့ရပါတယ်။ဒီတစ်ချိန်မှာတော့သူဟာမလွဲချော်တော့ပဲအကောင်းဆုံးနောက်ကျွန်းပြစ်ပြနိုင်ခဲ့ပါတယ်။မကျွမ်းကျင်တဲ့စေဝင်တန်းစေပတ်ဆိုင်ရာနဲ့ပတ်သက်တဲ့အလုပ်ကိုင်တွေကလူတွေရဲ့အသက်တွေကိုကယ်တင်ရတာကြောင့်ကျွမ်းကျွမ်းကျင်ကျင်ရှိဖို့လိုအပ်ပါတယ်။အချို့သောဆရာဝန်တွေကလူသားတွေကိုကောင်းလောင်အောင်ကူရမယ့်စာပို့ဆိုးသွားအောင်ပါပြုလုပ်တတ်ကြပါတယ်။ပွဲလည်ကစားသမားတစ်ယောက်ကပွဲစဉ်တွင်ထိခိုက်ဒဏ်ရာရသွားခဲ့ပါတယ်။အဲ့ဒီမှာလာကယ်တင်ကူတပေးတဲ့စေဝန်တန်းကသူ့ရဲ့မကျွမ်းကျင်မှုကြောင့်ငโกနာချင်နေပြီးသားကစားသမားဟာလူနာတဲတဲ့ပေါ်ကနေအကြိမ်ကြိမ်ပြုတ်ကျသွားနေခဲ့ရပါတယ်။ဒါကြောင့်စေဝင်တန်းရဲ့မကျွမ်းကျင်ပေါ်ဆောက်မှုကအတော်လေးလူပြောများစရာဖြစ်ခဲ့ပါတယ်။ဤပညာသစ်တွေရဲ့အလွဲဤပညာကုမ္ပဏီတန်းကအမြဲတမ်းဤပညာတွေကိုအစင့်မြင့်တင်နေကြပြီးသူတို့ရဲ့ပြိုင်ဘက်တွေထက်တာလွန်ကျင်ကြပါတယ်။ဥပမာဒီလိုမျိုး drone delivery တွေပေါ့ဒီ drone ပို့ဆောင်မှုတွေဟာကျွန်တော်တို့ကိုအနာဂတ်မှာနေနေရသလိုခံစားမိစေမှာအမှန်ပါ။ဒီလိုအနာဂတ်ကိုဖွင့်လင်းမဲ့ဤပညာသစ်တွေကိုမှတ်တမ်းတင်ဗီဒီယိုတွေရိုက်ကူးထားလေးရှိပါတယ်။အဲ့ဒီထဲကမှတစ်ခုကတော့အတော်လေးလွဲသွားခဲ့ပါတယ်။ရုရှားဟာ drone ပို့ဆောင်မှုအတွက်အထောက်တထောက်ကို drone နဲ့15ကီလိုမီတာရွေးတဲ့ရွာတရွာကိုပို့ဖို့အတွက်စမ်းသပ်ခဲ့ပါတယ်။ဒါပေမဲ့ drone ကအနီးနားကအဆောင်တစ်ခုနားမှာပြက်ကျသွားခဲ့ပြီးတစစီပျက်စီးသွားခဲ့ပါတယ်။ချွေးထွက်ခြင်းချွေးထွက်ပြီးအနက်နန်တာကတော်တော်လေးနေရခက်ပါတယ်။ဒါပေမဲ့လူကြားထဲမှာတော့ spray ဖြန့်တာမျိုးတော့တကယ်မလုပ်သင့်ပါ။အထူးသဖြင့်ဒီအမျိုးသမီးလိုလူတွေအများကြီးရှိနေတဲ့အချိန်မှာဟိုကြားဒီကြား spray ဖြန့်တာမျိုးပေါ့။ဒီဗီဒီယိုဟာလေအတော်လေးပြက်နှက်သွားခဲ့ပါတယ်။နန်းစော်ဖြန်စပရေးရုံမြင့်တန်ကြားရအကျွေစီးရဲ့ခေါင်းနဲ့ပန်းလိုပါပဲလှပတဲ့ဗက်ချမ်းတွေကိုပရိသတ်တွေကတွေ့မြင်ကြပြီးတပတ်ချမ်းမှာတော့တမျိုးဖြစ်နေတတ်ကြပါတယ်။ဇာမာ TV သတင်းဌာနဟာဒလိတ်ဆန်တွေနဲ့သူတို့ပိုင်ရှင်တွေရဲ့ရှိုးပွဲတွေကိုပြုလုပ်ခဲ့ပြီးအတော်လေးအောင်မြင်မှုရရှိခဲ့ပါတယ်။ဒါပေမဲ့ Christmas ဆိုတဲ့သူကနန်းစော်ဖြန်တကောင်ကိုရှိုးကိုခေါ်လာခဲ့တဲ့အခါမှာလွဲချော်သွားခဲ့ပါတယ်။နန်းစော်ဖြန်ကကြောက်လန့်ပြီးသူ့ရဲ့နန်းစော်နေတဲ့အစီတွေကိုတင်းဆက်သူနှစ်ယောက်စီပတ်ဖြန်းလိုက်ပါတယ်။ရှန့်ကလို့ခေါ်တဲ့ဒီနန်စော်ပြန်တွေရောကြောက်လန့်ရင်သူတို့ကအနံဆိုးတွေကိုပတ်ဖြန်းတက်ကြပြီးအနံဆိုးတွေရဲ့အကွာဝေးက6မီတာထိရောက်ပါတယ်။အဖွဲတစ်ဖွဲမှာအမြဲနောက်ကျတက်တဲ့ဒုတိယကတော့ဗားစမြဲဖြစ်ပြီးဒီသတင်းထောက်ကတော့ဓာတ်ရိုက်ထုတ်လွှင့်နေတာတော့ဘာမှမဖြစ်သလိုပဲရောက်ရှိလာပါတယ်။ဒီသတင်းထောက်ကမိုးရွာချိန်မြင့်ပြီးရာသီဥတုအေးကြောင်းတင်ဆက်ချေပေမဲ့အနောက်ကကလေးတွေကတော့မိုးရေထဲမှာဘာမှမဖြစ်သလိုရောရှင်စွာနဲ့ကစားနေခဲ့ပါတယ်။တပ်ပုံတွေထဲမှာအမြဲရုပ်ပြောင်းတက်တဲ့တငယ်ချင်းတစ်ယောက်ကရှိတက်စမြဲပါဒီထုတ်လွှင့်မှုမှာတော့ဒီအမျိုးသမီးကသတင်းတောက်ရဲ့တငယ်ချင်းဖြစ်ပါလေ။သူမကနာမည်ကြီးဖို့ဒေချာရည်ရွယ်ခဲ့တဲ့ပုံရပါလေ။သူမကိုကြည့်ရတာအားကစားသမားတွေကိုအင်တာဗျူးရင်းနဲ့ဘာတွေကြုံရမလဲဆိုတာသိရှိပြီးသားပုံမှာ။ဘီယာပူးနဲ့လာလောင်းသွားတာတော့အန်အောတဲ့ပုံမပြခဲ့ပါဘူး။ဒီသတင်းတောက်နောက်ကမျက်လဲဆရာကတော့အာယုံဆိုင်မှုကိုဘယ်လိုရယူရမလဲကောင်းကောင်းသိတဲ့ပုံမှာ။ဒီလူကဒီတာဝါကြီးကိုတိဆောက်ဖို့နိုင်ပေါင်းများစွာအချိန်ယူခဲ့ရပါတယ်။ဒါပေမဲ့တင်ဆက်သူရောက်လာတဲ့အခါမှာအားလုံးကဒဲဒဲရေသူဖြစ်သွားခဲ့ရပါတယ်။ဒီလူမိတ်ကက်မျိုးကဟာလိုဝင်းပါတီအတွက်ဆိုရင်တင့်တော်ပေမဲ့ TV ကြည့်နေတဲ့ပရိသတ်တွေအတွက်တော့အတော်လေးထိတ်လန့်စရာပါ။အနောက်ကနေရောက်လာတဲ့ရေလိုင်းကြီးကြောင့်သတင်းတောက်ကဆူရွှဲသွားခဲ့ရပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒီလိုအခြေအနေမျိုးမှာရိုက်ကူးရေးပစ္စည်းတွေကိုပိုနှမျောမိပါတယ်။အမှန်တိုင်းပြောရရင်ဒီဗီဒီယိုကိုကြည့်ပြီးကျွန်တော်လည်းမယုံကျင်ပါဘူး။ဒါပေမဲ့အနောက်ကသွားနေတဲ့သူဟာဘယ်ကိုရောက်သွားတာပါလဲ။တရင်တော့တွေတီထားကြပြီးတဲ့အတိုင်းပါပဲ။ဘေ့စ်ဘောကစားပွဲပြီးတဲ့အခါမှာဝင်းတဲကနေကောင်းကောင်းမွန်မွန်ပြန်ထွက်သွားလို့မရပါဘူး။ဒီတင်ဆက်သူအမျိုးသမီးကတင်ဆက်မှုအတွက်ဝတ်စုံကိုတေချာရွေးထားတင်ပြီး
လေးသက်ဆင်ဆက်ကြောညာဖို့ဆိုရင်ဒီလိုဝစ်စုံမျိုးနဲ့အဆင်မပြေနိုင်မယ်သိထားသင့်ပါတယ်တခါတလေခလေးတွေကမိဘတွေအလုလုနေတော့ရောက်ရောက်လာတက်ကြပါတယ်တည်တင်းတင်းဆက်နေတုန်းမှဆိုရင်တော့ဒါကမလွဲမရှောင်သာအချိန်နဲ့တရက်ပါပဲဒီဘက်ကတော့ကြီးစုသူတွေကိုတခုခုပြောစရာရှိတဲ့ပုံပါမိုက်ကိုနေရာချထားလိုက်တာတကယ် genius ပါပဲခင်ဗျာသူတို့ရဲ့ခံစားချက်ကိုပွင့်ပွင့်လင်းလင်းထုတ်ဖော်ပြောတတ်တဲ့သူတွေကချစ်စရာကောင်းပါတယ်ဒါပေမဲ့ဒီတင်ဆက်သူတယောက်ကအတော်လေးအံ့ဩပြီးတော့လန်သွားပုံရပါတယ်ဒီကြောင်ကတိုက်ရိုက်ထုတ်လင်းမှုမှာပါဝင်ခြင်းတဲ့ပုံပါသူ့တခင်ကိုတော့ခွင့်မတောင်းပဲခက်တီတီနဲ့ဝင်ချလာပါတယ်ဟာတညာရှိတဲ့လုပ်ဖော်ကင်ဖက်တီနဲ့အတူတူအလုတ်တွဲလောက်ရတာစုလက်တစ်ခုပါ PR တွေကိုတီးခန့်နိုင်စွမ်းဆိုတာကုမ္ပဏီတွေမှာအလုတ်လျှောက်တဲ့အခါမှာမရှိမဖြစ်လိုအပ်တဲ့အရေးချင်းတစ်ခုပါဒါပေမဲ့ဒီသတင်းထောက်ကတော့ဒါကိုသိပုံမရပါဘူးတစုံတစ်ယောက်ကအလုတ်များနေတော့တခြားတစ်ယောက်ကတော့သူ့ကောင်းဘော်ကစပင်းတွေကိုကောက်ရိုးမှတ်ပြီးဇွဲစားဖို့ကြံနေပါတယ်ဘသူမှတတိမထားမိပဲစတူဒီယိုထဲကနေထွက်သွားဖို့ဆိုတာမလွဲပါဘူးသူတို့ရဲ့ကြာရှုံးမှုကိုကြီးစုသူတွေနဲ့လုံဖို့ကင်ဖက်တွေကအချိန်တော်ကြာမှတ်မိနေကြမှာပါ။တင်းတင်းဆက်မှုတွေကစမ်းတက်တဲ့ဟာတညာရှိတဲ့တင်းဆက်သူတွေနဲ့ဆိုရင်ရင်းစရာမကောင်းတော့ပဲ။ပြောစရာကောင်းသွားပါလိမ့်။ဒီကောင်လေးကရဲစရာကောင်းပြီးပေါ်ပါတဲ့သူ့ရဲ့အကနဲ့လူတွေရဲ့အာယုံကိုဘယ်လိုဆွဲဆောင်ရမလဲဆိုတာကောင်းကောင်းသိခဲ့ပါလိမ့်။အဲ့ဒီနေ့မှာတော့တင်းကျင်ညာသူတို့အရေးကြီးဆုံးတင်းကလက်ထက်ခွင့်တောင်းခံရတာပဲဖြစ်ပါလိမ့်။အလုံးမှရှိနေရင်ခံစားချက်တွေကိုထိန်းချုပ်ထားလိမ့်ရှိပေမယ့်သူမကပြောရွှင်လုံးလို့မျက်ရည်တောင်မထိတ်နိုင်ခဲ့ပါဘူး။ဖြောပြေတင်းဆက်နေတော့ချော်လဲတာမျိုးကအတော်ရုပ်ပေါက်တတ်ပါလေ။ဒါပေမဲ့သူမလိုချော်လဲရောထိုင်ပြီးအချိန်နဲ့ရမီးစင်ကြီးကတက်ရင်တော့ဘယ်နေရာမျိုးမှမဆိုအဆင်ပြေပါလိမ့်မယ်ခင်ဗျာ။ဒီတင်းဆက်သူဟာကောင်လေးနဲ့ချင်းတွေ့နေရင်အလုံးလုံးနေတာဖြစ်ပါလေ။တစ်ချိန်တည်းမှာအလုံးလုံးရင်ပြောရွှင်တဲ့အခိုက်အတန့်တွေကိုဖန်တီးခဲ့ကြပုံပါ။ဒီကြောင်လေးဟာဘသူကမှခွင့်မတောင်းပဲနဲ့သူ့တခင်နဲ့အတူ TV မှာပါဖို့ဝင်လာခဲ့ပါလေ။ဒီခွေးလေးတွေကထုတ်လွှင့်မှုမှာအဓိကဆက်ဆောင်ဖြစ်နေပါဝင်ဖို့ဆုံးဖြတ်လိုက်ပါတယ်။တကယ်လေသူတို့အောင်မြင်သွားခဲ့ကြပါတယ်ခင်ဗျာ။ဒီသတင်းထောက်ကတင်ဆက်နေတုန်းမှာပဲတငယ်ချင်းတစ်ဦးရသွားခဲ့ပါတယ်။မြင်ကြတဲ့အတိုင်းမှာပဲမြောက်တိုင်းကဖော်တွေ့ကြုံရှိတဲ့ငားများသမားတွေပြောတာကြားဖို့ပါသလား။ကံမကောင်းတဲ့ငားဖန်းထွက်တဲ့နေ့တစ်နေ့ဟာအလောက်ကကံကောင်းတဲ့နေ့တစ်နေ့ထက်တာပါသေးတယ်။သူမရဲ့မျက်လုံးတွေကရှုပ်ထွေးပြီးတော့တုံလုံးစရာကောင်းနေပါတယ်။ဒီအလောက်ကသူမနဲ့မတင်လျော်ဘူးလို့ယူဆရပါတယ်။မေးစိတို့ရောဘလို့မြင်ပါသလဲဒီကောင်လေးဟာထုတ်လွှင့်နေတဲ့အစီအစဉ်ကပြင်းစရာကောင်းလို့လို့နည်းနည်းရေရအောင်လုပ်ဖို့ဇုံပြလိုက်တဲ့ပုံမှာတခါတလေမှာငလျင်လောက်တာမျိုးလေးဖြစ်တက်ပြီးတော့ဒီတင်ဆက်သူကတော့ခုံဝါကိုဝင်သွားခဲ့ပါတယ်သူမဟာစကရင်ပေါ်မှာတယောက်တည်းတောက်ပနေပြီမင်းအနောက်ကမှန်တန်ရှေးသမားရောက်လာတဲ့အခါမှာတလွဲတွေဖြစ်သွားရပါတယ်ဒီမင်းကလေးဟာနှိမ့်နှိမ့်လေးပြန်နေတဲ့ဟယ်လီကော်ပတာအောင်းနားနေရရင်ဘာဖြစ်မလဲဆိုတော့လုံးဝမသိတဲ့ပုံမှာအနည်းဆုံးတော့ရေးရတဲ့ဗီဒီယိုရိုက်ချက်အချို့ကိုရသွားခဲ့ပါတယ်။ TV စီစဉ်တစ်ခုခုကိုတင်ဆက်တော့မယ်ဆိုရင်နောက်ခံရှုကင်းကောင်းကောင်းတစ်ခုကိုရွေးချက်ထပ်ဖို့လိုအပ်ပါတယ်။ဒါတွေမကပဲနောက်ခံရှုကင်းမှာကလအုပ်တစ်ကောင်ရှိနေမယ်ဆိုရင်တော့ဒီလိုမျိုးနေရာမှာရက်ကူးရေးကိုလုံးဝမပြုတ်လို့တင်ပါဘူး။အကြောင်းရင်းကိုပြောရမယ်ဆိုရင်တော့ဒီသတင်းတောက်မလေးကိုပဲကြည့်လိုက်ပါ။သူဟာကလအုပ်ရှိမှာရက်ကူးရေးပြုတ်လို့မိတာကြောင့်ကန်ဆိုးတဲ့နေ့တစ်နေ့ကိုပိုင်ဆိုင်ခဲ့ရပါတယ်။ရဲ့ကူရဲလုံနေတုံးမှာပဲကလအုပ်ကသူမရဲ့စပင်ကိုစားစရာအမှတ်နဲ့ဝါးစားခဲ့တာပါကလအုပ်တွေကတော်တော်ကိုစိုးတဲ့တတ်တော်ပါမြင်မြင်သမျှအရာကိုစားစရာအမှတ်နဲ့ကိုဝါးစားပြစ်ချင်နေတာပါပုံမှန်အချိန်မှာနှာစီးချောင်းဆိုးဖြစ်တာကကိစ္စမရှိပေမဲ့ဓာတ်ရိုက်တင်ဆက်နေတုံးမှာနှာချီတာမျိုးဖြစ်တာကနည်းနည်းတော့ရေကျင်စရာကောင်းပါလေဒီနမကြီး TV တင်ဆက်သူအမျိုးသမီးတဦးကနမောနမဲနိုင်ပြီးနမကြီးမင်းသမီးနဲ့လဝါချင်းရိုက်ရမှာမျက်နာကိုရိုက်မိတာကြောင့်အလုတ်ပြုတ်ခဲ့ပူပါလေမြန်မာနိုင်ငံကမီဒီယာတွေလည်းဒါမျိုးမဖြစ်အောင်တရီထားတင်ပါတယ်စိတ်တူတက်တဲ့သူမျိုးနဲ့တွေ့ရင်တော့အတီးပါခံရနိုင်ပါတယ်အကယ်၍ကင်မရာမန်ဟာတဲ့တငယ်ချင်းဆိုရင်ဒီလိုမျိုးတင်နာဘူးထနေတဲ့အခိုက်အတန့်ကိုအမိရရိုက်ကူးထားမှာအသေးကြပါဒီဗီဒီယိုထဲမှာဆိုရင်တော့အစီအစဉ်တင်ဆက်သူဟာမင်းသမီးရဲ့ရင်သားကိုငေးကြည့်နေတာကိုကင်မရာမန်ကအမိရကိုပဲရိုက်ကူးထားခဲ့ပါတယ် Kiss Cam တွေဆိုတော့ဒီနိုင်ငံမှာမရှိပေမဲ့တခြားနိုင်ငံတွေမှာတော့မထူးဆန်းတဲ့အရာတစ်ခုပါဒီ kiss ကပြကွက်မှာတော့အတွဲနဲ့တွဲကနန်းနေရင်းနဲ့သူတို့ရှိမှထိုင်နေတဲ့အတွဲပေါ်ကိုဘီယာတွေမှောက်ချခဲ့ပါတယ်ဒီအဖြစ်ကတော့နှစ်တွဲလုံးကိုအမှတ်ရစေမယ့်အဖြစ်ပဲဖြစ်ပြီးတော့သူတို့တွေတသက်လုံးတငယ်ချင်းအောင်ဖြစ်သွားနိုင်ပါတယ်ဒ
ဒီအစီအစဉ်တင်ဆက်သူကတော့မော်ဒယ်တဦးနဲ့ဓာတ်ပုံရိုက်ဖို့ကြိုးစားပေမဲ့သူမရင်သားတွေကိုတော့အာယုံစိုက်နေမိတာကြောင့်အာယုံမပြတ်အောင်ရင်သားတွေဖုံးထားဖို့အတွက်လက်ကင်ဘဝတစ်ခုကိုပေးခဲ့ပါတယ်ဒီလိုမျိုးရောက်လေရမှာနှာပူးထားတဲ့ကောင်တွေကတငယ်ချင်းအဖွဲ့တန်းလိုလိုမှာတယောက်ကတော့အမြဲပါပါတယ်ဒီနိုင်ငံရေးသမားနှစ်ဦးကတော့ LGBT စုံတွဲလို့ထင်ရလေအောင်များလက်ဆွဲနှုတ်ဆက်ပြီးမှခက်တီတီနဲ့ပဲလက်ပြန်မဖြုတ်ပဲအထဲကိုဝင်သွားခဲ့တာလားဆိုတာမင်းကထုတ်เสียပါတရင်တဲ့ဆက်မှုအမျိုးသမီးကတော့နှစ်ချက်တက်ထားပြီးသူမစိတ်ကြိုက်တဲ့ချင်းနဲ့ကနေခဲ့ပြီမဲ့သူမကကင်မရာမြင်ကွင်းထဲမှာရှိနေတုံးပဲဆိုတော့သတိထားမိပုံမရပါဘူး။ဒါကတော့အနောက်ကနေအလုတ်လိုက်ရှုပ်နေတာကခလေးမဟုတ်ပဲအဖိုးဖြစ်သူရဲ့ဇနီးတဲ့ဖြစ်ပါတယ်။ဒီမြင်ကွင်းကိုကြည့်ရတာဘလောက်ထိကြည်နူးစရာကောင်းလဲဆိုတော့ကျွန်တော်တို့တွေးကြည့်ယုံနဲ့တင်ကြည်နက်စရာပါ။လူတယောက်ဟာခွေးတကောင်ကိုအင်တာဗျူးကြည့်ဖို့ကြိုးစားခဲ့ပေမဲ့ခွေးဖြစ်သူကတော့ဘာမှနားမလဲပဲမိုက်ကိုချီပြီးထွက်ပြေးသွားခဲ့ပါတယ်။ဒီအဖြစ်ကတော့တော်တော်များများတည်ပြီးသားဖြစ်ပြီးတော့အယမ်းမာတယ်ဆိုတော့ Tesla Cybertruck ရဲ့တန်လုံးနဲ့ပြစ်တာကိုမှန်နေကြည်သွားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်။ Candle Jenner ကတော့အတော်လေးကိုနာမည်ကြည်ပြီးအောင်မြင်တဲ့အစီအစဉ်တင်ဆက်သူတယောက်ပါ။ဒါပေမဲ့သူကအစီအစဉ်တစ်ခုတင်ဆက်နေတုန်းမှမကြွချင်တဲ့ဘာသာစကားတစ်ခုကိုမှားယွင်းပြောဆိုခဲ့ပြီးသူမရဲ့မှားယွင်းပြောဆိုမှုအပေါ်ကိုပရိသတ်တွေကခွက်ထိုးခွက်လန်ရေမောခဲ့ပါတယ်။ဒီကလေးကတော့အတော်ကိုမျက်နှာပြောင်းနိုင်တဲ့ကလေးပါပဲ။သူဟာသတင်းတင်ဆက်သူရဲ့အနောက်မှာခက်တီတီနဲ့သွားပြီးတော့ရှာထုတ်ပြနေခဲ့ပါတယ်။တဲ့ရင်တဲ့ဆက်သူကဒါကိုမသိပေမဲ့ကင်မရာမန်နဲ့တီရှူသူအပေါင်းကတော့ခွက်ထိုးခွက်လန်ရင်းနေမှအသေးကြပါဒီလူကတော့မိမရှိမှရှိုးပြကျင်တာကြောင့်အရှက်ကွဲခဲ့တာပါသူဟာသူ့ရှိကလူငယ်လေးလှုပ်တလူမျိုးလှုပ်ပြခဲ့ပါတယ်သူ့အတွက်ကန်ဆိုးခဲ့တာကသူဟာစတိုင်ပန်ကိုဝစ်ထားတာကြောင့်အားရပါရခုံလိုက်တဲ့အချိန်မှာဘောင်းမီကွာပြဲသွားခဲ့ပါတယ်ဒီစီစဉ်တဲ့ဆက်သူကတော့အလွန်ကိုပဲလန့်တပ်ပုံရပါတယ်သူ့အနားကိုရုတ်တရက်စပိုက်တာမန်ခုံချလာတဲ့အခါမှာသူမကချက်ချင်းဆိုသလိုပဲမေးလဲသွားခဲ့ပါတယ်သူမနေရာမှာကျွန်တော်တို့သာဆိုရင်တော့အလွန်ကိုဝမ်းသာပြီးဓပုံတွဲရိုက်မှာအသေးကြပါအစီအစဉ်တင်ဆက်သူတွေဟာတင့်တော်တဲ့အဝတ်အစားတွေကိုဝတ်ဆင်တင်ပြီးမတင့်တော်တဲ့အဝတ်အစားတွေကြောင့်အရှက်တကွဲဖြစ်ရတဲ့ဖြစ်ရက်တွေအများကြီးပါပဲဒီတစ်ယောက်ကတော့ပရိသတ်တွေကြားတဲ့ကိုဂျက်ကက်အင်ကြီးချုပ်ပြီးကျွယ်ပြခဲ့ပေမဲ့ကန်ဆိုးစွာပဲသူ့ကိုယ်ပေါ်မှာစိုင်းထားတဲ့ကျိုးတွေကြောင့်ဂျက်ကက်အင်ကြီးကအဝေးကိုမရောက်ပဲသူ့စီကိုပဲပြန်ရောက်နေခဲ့ပါတယ်ဒါကတော့ဓာတ်ရိုက်ထုတ်လင်းမှုတည်းအစီအစဉ်ဖြစ်ပြီးရောက်ကလေးမိုက်ခီဟာသူ့ရဲ့ဆရာဝန်ဖြစ်တဲ့တဲ့နောက်မှလေးတူကရောက်တကောင်ရဲ့ရှေ့မှာဓာတ်ရိုက်ထုတ်လွှင့်နေခဲ့ပြီးရောက်ကလေးဟာရုပ်တီကြီးနဲ့မလုံမရှက်ပဲကင်မရာကိုစိုက်ကြည့်နေခဲ့ပါတယ်ဒီကြောင်လေးဟာပိုလေးချိန်32ပေါင်ရှိပြီးတော့ Hanspia Hotel ကကြောင်လေးဖြစ်ပါဧည့်သည်တွေကိုဆွဲဆောင်နိုင်တဲ့ Hotel ရဲ့ပြရုပ်ဆိုရင်လည်းမမပါဘူးသူဟာအသက်ရှင်နေရှိပြီးဖြစ်ပြီးတော့တာမန်ကြောင်နေထက်3ဆလောက်ပိုပြီးတော့လေးချိန်ရှိတဲ့ကြောင်ကလေးပါသူ့ရဲ့ခန္ဓာကိုယ်ကြီးနဲ့ဖြောက်သွားနေတာမြင်ရတဲ့သူတွေရဲ့ချစ်ခင်စုံမတ်မှုကိုရရှိမှအသေးကြပါဒီတဲ့င်းနောက်အမျိုးသမီးလေးဟာမြင်းအသေးလေးကိုပိုင်းဆိုင်ထားတဲ့ခလေးမလေးတူဦးကိုအင်တာဗျူးလုပ်ဖို့အတွက်တူးစားနေတော့မှာပဲတခြားမြင်းတစ်ကောင်ကခွာနဲ့ပေါက်တာကိုခံလိုက်ရတဲ့အဖြစ်လေးပါပဲခလေးမလေးကိုလည်းထိခိုက်သွားပြီးတော့အမေဖြစ်သူကလာပြီးတော့ချီသွားတာမြင်တွေ့နိုင်ပါတယ်ခလေးမလေးအတွက်တော့စိတ်မကောင်းစရာပါပဲဒီငက်ကလတ်အုပ်ကတော့တဲ့င်းနောက်ရဲ့လေဘင်းကလေစည်းကိုသူ့ရဲ့အစားလို့ထင်းနေပုံပါပဲအသေးစားစိုက်ကြည့်ပြီးနှုတ်သီးနဲ့ထိုးပြီးစားတောက်ဖို့လုပ်နေခဲ့ပါတယ်။နောက်တစ်ခါကြာရင်ရိုက်ကူးရင်မဆခင်အနီးနားမှာငှက်ကလတ်အုပ်တို့မရှိဖို့အတွက်အသေးစားနေရာရှာထားဖို့လိုအပ်နေပါပြီ။ဒီကြောင်လေးကတော့သူ့တခင်ကိုစိတ်ကောက်နေပုံရပြီးတခင်ဖြစ်သူလက်ထဲကရုံထွက်ခဲ့ပါတယ်။တခင်ဖြစ်သူကလေပတ်ကိုပြန်ဆွဲထားခဲ့ပြီးဒါတော့မှကြောင်လေးကမရရအောင်ရုံထွက်ဖို့ကြိုးစားနေခဲ့ပါတယ်။အတော်လေးကိုဇွဲကြည့်တဲ့ကြောင်လေးပါပဲ။တခင်ဖြစ်သူနှစ်ဦးကအသေးအံပဲဂက်တူဆက်ကူဘူးနဲ့လိုက်ဖမ်းဖို့ကြိုးစားခဲ့ပြီးနောက်ဆုံးတော့ဖမ်းမိခဲ့ပါလေဒီချင်းသေးကတော့ကင်မရာကိုအတော်လေးသဘောကျတဲ့ပုံမှာကင်မရာနောက်ကိုတောက်လျှောက်လိုက်ခဲ့ပြီးမရတဲ့အချိန်မှာတော့စိတ်ဆိုးသွားတဲ့ပုံမှာပဲစိတ်ဆိုးသွားတဲ့ဒေါသကိုဖြေလျှော့တဲ့အနေနဲ့သူများဖင်ကိုပြေးကြိုက်တာကအနည်းငယ်ထူးဆန်းပါလေဘာပဲဖြစ်ဖြစ်အကိုက်ခံရတဲ့ဒုအနေနဲ့ကတော့ဈေးရောက်ရောက်သွားမှဖြေကြပါဒီမြေးလေးကတော့တခင်ဖြစ်သူနဲ့အတူတူကင်မရာထဲမှာပါချင်တဲ့ပုံမှာတခင်ဖြစ်သူကအင်တာဗျူးဖြေနေတုန်းမှာအနောက်ကနေတိတ်တဆိတ်နဲ့ရောက်လာပြီးအင်တာဗျူးရဲ့ဒစိမ့်တပိုင်းအနေနဲ့ပါဝင်အားဖြည့်ပေးခဲ့ပါတယ်။ဒါကတော့ကိုဗစ်ကာလာတုန်းကဖြစ်ပြီးသတင်းတောက်တွေတော်တော်များများအိမ်ကနေတဆိတ်အလုံးလုံးကြားတဲ့အချိန်မှာဒီသတင်းတောက်ကတော့အိမ်ကနေတဆိတ်သတင်းတင်ဆက်နေတုန်းမှာခွေးလေးဖြစ်သူကအငြိမ်းမနေနိုင်ပဲသူ့တခင်လက်ကိုလိုက်ကိုက်နေတာဖြစ်ပါတယ်။သူကြည့်ရတာတခင်ဖြစ်သူနဲ့အတူတူစောကစားကျင်တဲ့ပုံမှာဒီမိုးလေးဝသကျင်းညာသူကအထာကြကြပဲသူ့ရဲ့ခွေးလေးနဲ့တူတူသတင်းကျင်ညာခဲ့ပြီးခွေးလေးကသူ့ဘေးမှာငြိမ်သက်စွာနဲ့ထိုင်နေတာတွေ့မြင်ရမှာဖြစ်ပါတယ်ငြင်းငြင်းမနေရင်မင်းနဲ့မစော့ဘူးလို့ချင်းချောက်ထားတဲ့ပုံမှာသတင်းတင်ဆက်သူရဲ့ညံကောင်းပုံမှာ
လိမ့်ဆန်ယုံမှာလူအသွားလာနေတဲ့နေရာမှာအင်တာဗျူးစရာမရှိတာကြောင့်ကျက်တူရေးနှစ်ကောင်ကိုအင်တာဗျူးခဲ့ပါတယ်။သူကလည်းမေးချင်တာမေးပြီးကျက်တူရေးတွေကလည်းရေးချင်တာဖြေမှသိကြပါ။ကျက်တူရေးလေးနှစ်ကောင်ကတန်စင်တော်ညီးပြခဲ့ပါသေးတယ်။အတော်ကိုသဘောကောင်တဲ့ကျက်တူရေးလေးတွေပါ။ဘလို့တော့ကြိုးမချီပဲလူနှစ်ယောက်ထဲနဲ့တင်ဖို့စဉ်းစားလိုက်ကြတယ်လေမသိပါဘူး။လမ်းလုံသမားတွေအခင်းလုံသွားတဲ့ပုံမှာအလေးချိန်မတန်တဆဖြစ်သွားတာပါ။ဒီလိုကအလုံးမှာဘလို့ပြောင်းအောင်နေရမလဲကောင်းကောင်းသိတဲ့ပုံမှာဒီလိုချိန်နေမျိုးမှာအကောင်းဆုံးကတော့တယောက်ယောက်ကိုအပြစ်ပုံချဖို့ပါပဲထရက်ကားဆုံးကိုသွားတင်တာပါဘီလက်မြေဖြောတာမှာသွားတော့အခါfinal destination ရုပ်ရှင်တဲကဇက်ဝင်ကန်းတခန်းဖြစ်နိုင်ပါလိမ့်အကွေဘရင်တပါပါပဲအမတ်တမဲအကွေလေးတစ်ခုနဲ့ထရက်ကားမောင်းသမားကရေထွက်ပေါက်တစ်ပေါက်ကိုဖန်တီးသွားခဲ့ပါလိမ့်ကြည့်ရတာခရင်တွေကကိတ်ထက်ဘူးကုန်နဲ့ပိုရင်းနှီးတဲ့ပုံမှာဘလူတော်တလွဲဆောက်ခဲ့ကြတာပါလေလေးနဲ့လူပြန်ခွဲပါလေးတမတ်လူ0မာထားတဲ့ပြည်စည်းတွေကြန့်ကြာနေရင်ဒီလူကိုတတိရလိုက်ပါလျောက်ယောက်ကတော့ဒီလူကိုဘလို့မောင်းရလဲတင်ပေးဖို့တော့လိုနေပါပြီဒီနေ့ကံမကောင်းပါလားဒီပါကင်ကတော့လျောက်ယောက်ရဲ့နေလေးကိုလှလှပပပျက်စီးသွားခဲ့ပါလေဝန်နေနေပဲဆိုပေမဲ့ဒီထရက်ကားကအပြင်းကြီးနေပါလေအဲ့ဒီကနွားတွေကတော့ဒီဒရိုက်ပါရဲ့လက်ဆောင်ကိုအတော်လေးကျေးဇူးတင်ကြပါလိမ့်မယ်ကြီးမားတဲ့ဖောင်ဒေးရှင်းတစ်ခုရဲ့အလွဲကနေဖြစ်သွားခဲ့တာပါမိတ်ဆွေတို့ကိုလေထိုးနေရင်းနဲ့တာယာပေါက်သွားကြပူလားဗျာအိမ်မှာတကားလှုပ်ဖို့လိုနေရင်ဒီလက်သမားကိုသာခေါ်လိုက်ပါဒီရဲတွေကလမ်းမှာစူးညာခလုတ်တွေချထားပြီးသူတို့ဘာသာသူတို့ပြန်မိသွားပါလိဒီလူကတော့နယံကိုဖောက်ပြီးစက်ကိုပြင်းမဲ့ပုံပါပဲဒီလူကတော့အားရှိကြောင်ကြွားတဲ့ဘီလက်မြေပုံးတွေကိုပြစ်တင်နေခဲ့ပါတယ်။ပထမတစ်ပုံးမှာတော့အဆင်ပြေပေမဲ့ဒုတိယမြောက်ပုံးမှာတော့လက်ထဲကလွတ်ပြစ်လိုက်သလိုဖြစ်သွားပြီးတော့ကင်မရာကိုလာထိတဲ့မြင်ကွင်းကိုမြင်ရမှာပဲဖြစ်ပါတယ်။ဒီလူကတော့အလုတ်လုတ်ကြမှာစင်ကြေမပေးတတ်တဲ့လူတွေပဲဖြစ်မှာပါ။မရှိဘူးဆိုရင်ရှိတာနဲ့ဖြစ်အောင်လုပ်တတ်တဲ့ပုံးမှာအခုလေလေကားတစ်ဖက်မရှိတာကြောင့်နောက်တစ်ယောက်ကတစ်ဖက်ကိုထိန်းကန်ပြီးအပေါ်ကလူကအချောတက်နေပါတယ်။ဒီလိုကင်ပေးလိုက်လို့များပတ်စံပိုရတာလားဒါမှမဟုတ်အလုတ်စင်းရင်ဘီယာများလိုက်တိုက်မလားဆိုတာသူတို့ပဲသိမှာပါဒီလူကတော့ six pack ထွက်အောင်လေးကျင်ကံမလုပ်ပင်အလွေလန်းစင်ကိုလိုက်နေတဲ့ပုံမှာအခက်မသိရင်မျက်နှာကိုချော်ပြီးရိုက်နိုင်တာကြောင့်ဒါမျိုးမလုပ်ဖို့အကြံပေးခြင်းပါလေလုပ်မယ်ဆိုရင်လေကိုဒေါသနဲ့ကိုပါပင်ဒီမိန်ကလေးကတော့ TikTok video တွေအကြည့်လို့မီ TikTok တဲကတိုင်းလိုက်လို့ရမှာပြန်ရတဲ့ရလက်ကတော့ပကံတစ်ချက်ကွဲသွားတာပါ TikTok မှာတွေ့တိုင်းလိုက်မလုပ်ကြပါနဲ့ဒါမျိုးကတော့ကျွန်တော်တို့လည်းဖြစ်ပူးကြပါတယ်အမိုက်ပြစ်ရမှာကိုအမိုက်ကန်တဲ့ကိုဖုန်းပြစ်ထည့်ပြီးအမိုက်ထုတ်ကိုပြန်တယ်လာတဲ့အဖြစ်မျိုးပါသူကတော့အချိန်မလုံခင်သတိရသွားလို့ကံကောင်းတယ်လို့ပြောရပါမယ်ဒီကားသမားကတော့အတော်လေးတိုင်ပတ်နေတာမြင်ရမှာပါစပွဲတင်တန်းနဲ့ဆော့မယ်ဆိုရင်အရင်ဆုံးနေရာရွေးဖို့အကြံပေးခြင်းပါတယ်ဒီလိုမျိုး TV ကိုမတော်တဆတွားရိုက်မိရင်တင့်အမေကသတိရတဲ့အခါတိုင်းတင့်ကိုစူးနေမှာပါဒီအလုပ်သမားကတော့ TV တွေကိုတေးချမစီခဲ့တာကြောင့်အမြင့်ကနေ TV တွေပြုတ်ကျလာပါတယ်ရောရမယ်ဆိုရင်တော့မစားတာပါဘူးဘောလင်းပြစ်တယ်ဆိုတော့ဘောလုံးကိုပဲပြစ်လိုက်တာဖြစ်ပြီးတော့လူကိုယ်တိုင်လိုက်သွားเสียမလို့ပါဘူးသူတို့တွေကပီဇာဖာဘူးခုံတွေကိုအသေးချာစီနေခဲ့တာပါဒါပေမဲ့လေအထက်တွေများလုံးတာကြောင့်အောက်ကိုပြုတ်ကျလာခဲ့ပါတယ်အပင်ခုံမယ်ဆိုရင်ကိုယ်တိုင်မခုတ်ဘဲနဲ့ကျွမ်းကျင်သူတွေကိုငားရမ်းဖို့အတွက်အကြံပြုခြင်းပါတယ်မဟုတ်ရင်တင်းခုတ်နေတဲ့အပင်ကတခြားသူတွေရဲ့ခေါင်းမိုးပေါ်ကျသွားမယ်ဆိုရင်ဒင်းနေထိုင်ရင်အစဲခံရပြီးအယောလေးပေးရနိုင်ပါတယ်တင်ဟာတင်းငုတ်တွေပါတယ်ဆွဲနှုတ်တော့မယ်ဆိုရင်တတိထားဖို့ပြောချင်ပါတယ်မဟုတ်ရင်တံပိုးတက်လက်ခကြီးပြီးကားနောက်လေကာမန်တစ်ခုလုံးအစ်စ်လဲရနိုင်ပါတယ်ဘောလုံးကန်ရင်တော့ဒီလိုဖြစ်မျိုးကြုံမှုကြမှာပါလူပေးဖို့ကြိုးစားပေမဲ့ကိုလူကိုပြန်ထိပ်ပြီးဂိုးပေးလိုက်ရပါတယ်ကို
ကုတ်တင်ကားကြီးကကားသေးလေးကိုတွန်းလာလားကားသေးကကားကြီးကိုဆွဲတာလားဆိုတာစဉ်းစားမရနိုင်တဲ့မြင်ကွင်းပါပဲဘောကောက်လေးရဲ့ပထမဆုံးအလုတ်ဆင်းတဲ့နေ့ကတော့အတော်လေးကိုစိတ်လို့ရှားနေတဲ့ပုံမှာဘောလုံးကိုပြေးကောက်ပြီးသူ့နေရာကိုပြန်ပြေးသွားရမှာအချိန်မထိန်နိုင်ပေဝင်တိုက်မိတဲ့အထိဆိုတော့ဘလောက်ထိစိတ်လို့ရှားနေလဲခံမှန်းနိုင်ပါလိမ့်စပုံမူးတွေထဲမှာဒီစပုံမူးကတော့အချိန်နဲ့နေရာကိုတတိမထားမိပါဘူးသူဟာဧည့်သည်တွေရှိမှချက်ပြုတ်နေရင်အစားအသောက်ကိုအပေါ်ကိုမြှောက်တင်လိုက်တဲ့အခါမှာတော့အစားအသောက်တွေကတချို့ဟာမန်နေဂျာပေါ်ကမီးလုံးမှသွားကတ်နေခဲ့ပါလိမ့်ဒီမြင်းလဲသမားကတော့ကားသမားတွေကိုကြည့်မရပုံမှာကားကိုကြည့်နေရင်လည်းကားပံပါကျွအောင်ပုတ်ဆွဲသွားပါလိမ့်ဘိုင်ရှင်ကတော့အတော်လေးကိုနှံ့မျောနေမှအမှန်ပါဒီပစ္စည်းပို့တဲ့ကောင်လေးကတော့မျက်မှန်မပါလို့မမြင်ရတာလားစေကူးရင်လုံပြီးမတွေ့တာလားတော့မသိပါဘူးကားတွေအထွတ်ထားထားတဲ့တန်းကိုတဲ့တဲ့ကြီးကိုမှဝင်တိုက်မိတာပဲဖြစ်ပါလိမ့်နှစ်ယောက်တူတူလှုပ်ရတဲ့အလုံမျိုးမှာတယောက်ယောက်ကနမောနမဲနိုင်ရင်ဒီလိုမျိုးဖြစ်ရတဲ့ဖြစ်ပွားနိုင်တာသတိချက်စရာပါမှန်တက်ထားတဲ့တကားကိုမှန်မရှိဘူးထင်ပြီးဝင်တိုက်မိတာမျိုးကကျွန်တော်တို့အားလုံးဖြစ်ဖို့မြင်ဖို့ကြပါလိမ့်ဒီပစ္စည်းပို့သမားကတော့အထာကြကြပဲပစ္စည်းတွေကိုကားပေါ်ကတော့မစင်ပဲကားထဲကနေခြံထဲကိုလှမ်းပစ်ပြီးဂိမ်းထဲကနေထွက်သွားဖို့ညင်းခဲ့တဲ့ဂိမ်းမဖော်နိုင်ဆိုတဲ့ပရိုပလေယာတယောက်ကတော့ဆော့နေရင်လည်း error တက်သွားတာကြောင့်သူ့ကိုဘလို့ပဲတက်တက်မတည်တော့ပါဘူး။ဒါကြောင့်မို့လို့ဘွဲတာဝင်ရှိသူတွေကရောက်လာပြီးသူ့ကိုဂိမ်းထဲကနေထွက်ဖို့ပြောခဲ့ပေမဲ့သူဟာမတည်သေးတာကြောင့်ဂိမ်းထဲကထွက်ဖို့ကိုငြင်းဆိုခဲ့ပါတယ်။ဒီအဖြစ်ကလည်းကစားသမားရဲ့အပြစ်လုံးဝမဟုတ်ဘဲနဲ့ဂိမ်းကိုအားနည်းချက်မရှိအောင်ရေးဆွဲနိုင်ခြင်းမရှိတဲ့ developer ရဲ့အပြစ်တယ်လို့ပြောရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကစားသမားဘက်ကကြည့်မယ်ဆိုရင်သူဟာဂိမ်းထဲမှာမတည်သေးတာကြောင့်ဂိမ်းကိုဆက်ပြီးစော်ကစားခြင်းမှာအမှန်ပါတို့ပေမဲ့သူ့ကိုဂိမ်းထဲမှာဘလို့မတက်လို့မရအောင်သူဟာဆက်ဆော့နေရင်ဂိမ်းထဲမှာသူ့ကိုနိုင်တဲ့သူရှိမှာမဟုတ်ပါဘူးဒီကိစ္စကတော့ဖော်နိုင်ဆော့တဲ့သူတွေကြားထဲမှာအတော်လေးကိုပြောစရာဖြစ်ခဲ့တဲ့အဖြစ်အပျက်တစ်ခုပါရုတ်တရက်ပိတ်သွားတဲ့တကားတစ်ချက်2016ခုနှစ်လောက်တုန်းကမစ္စတာရိုဂရေးဆိုတဲ့စတရီမာတစ်ယောက်ကပိုကီမွန်ဂိမ်းကိုစော်ကစားနေရင်းနဲ့သူ့ရဲ့နောက်မှာဖွင့်ထားတဲ့တကားကရုတ်တရက်ဆိုသလိုပိတ်သွားခဲ့ပါတယ်လေတိုက်လို့ပိတ်တာမျိုးမဟုတ်ပဲတယောက်ယောက်ကစောင့်ပိတ်လိုက်တဲ့ပုံစံမျိုးနဲ့ပိတ်သွားခဲ့တာပါ။သူကအခန်းထဲမှာနေနေတာဖြစ်တာကြောင့်လေတိုက်လို့တကားပိတ်စရာအကြောင်းလုံးဝမရှိပါဘူး။ဖြစ်သွားချိန်ကခဏလေးဆိုပေမဲ့ကြီးစုသူတွေအတွက်တော့ဒဲထိတ်ရင်ဖို့ဖြစ်ဖွယ်ရာခိုက်တယ်မှာ။သူကကြီးစုသူတွေပြောစကားကြောင့်အနောက်ကိုချက်ချင်းလှည့်ကြည့်လိုက်တဲ့အခါမှာတကားကပိတ်သွားခဲ့ပါပြီ။သူကဂယုမဆိုင်ချင်အောင်ဆောင်ပြီးတော့ဂိမ်းကိုဆက်ဆော့နေပြီ။ကြောမလုံးသလိုဖြစ်နေတာကြောင့်အနောက်ကိုခဏခဏလှည့်ကြည့်နေတာတွေ့ရမှာဖြစ်ပါလိမ့်။သူတငယ်ချင်းတွေစားနောက်နေတာလားလို့သွားမိဖို့အခန်းထဲကသူ့အပြင်ကိုထွက်သွားချိန်မှာအခန်းတကဟာနောက်တစ်ခေါက်ထပ်ပိတ်သွားတာကြောင့်ကြီးစုသူတွေကအတော်လေးကိုထိတ်တလန့်ဖြစ်ခဲ့ကြပါတယ်။ဒါဟာတဘာဝလုံးဖြစ်ရမျိုးဖြစ်တာကြောင့်ဘာလဲဆိုတာဘသူကမှအတိအကျမပြောနိုင်ပါဘူး။အသက်မပါတဲ့အပြုံးဒီလူကတော့ဘန်ဂျမင်ဘန်နက်ပါ။သူဟာစတရီမာတစ်ယောက်ဖြစ်ပြီးတော့သူ့ရဲ့စတရီမာတွေကထူးထူးဆန်းဆန်းနေပါ။သူဟာစတရီမလန်တိုင်းငယ်ငယ်လေးထိုင်ပြီးပြုံးပဲပြုံးပြနေခဲ့ပါတယ်။တို့ပေမဲ့သူ့ရဲ့အပြုံးတွေကတိတ်ပြီးတော့အသက်မပါလှပဲသူဟာတခါစတရင်းလွှင့်ရင်၄နာရီလုံးလုံးမလုံမရက်ထိုင်ပြီးတော့ပြုံးပြနေခဲ့တာဖြစ်ပါတယ်ဒီလိုမျိုး၄နာရီလုံးစိတ်ရှည်ရှည်ထိုင်ပြီးတော့ပြုံးပြနေဖို့ဆိုတာမလွယ်ကူလှပါဘူးအတော်လေးကိုစိတ်ရှည်နိုင်မှရမှာပါသူ့ရဲ့ YouTube Channel လေးကိုပြန်ကြည့်မယ်ဆိုရင်လည်းဒီလိုမျိုးထိုင်နေတာကိုစတရင်းလွှင့်ထားတာအမြောင်များတွေ့နိုင်ပါတယ်သူဟာဒီလိုထိုင်ပြီးစတရင်းလွှင့်ထားတာကို2014ခုနှစ်ဂျွန်လိုင်လ28ရက်နေ့ကနေစတင်ပြီးပြုလုပ်ခဲ့တာဖြစ်ပြီးတော့သူဟာဒီလိုမျိုးထိုင်ပြီး live လွှင့်တော့စုစုပေါင်း28ကြိမ်ရှိပြီဖြစ်ပါတယ်။သူ့ရဲ့နောက်ဆုံးတင်ထားတဲ့ video မှာတော့သူ live လွှင့်နေတုန်းကသူ့ရဲ့နောက်တကားကအဖွင့်ပိတ်ဖြစ်သွားတာမြင်တွေ့ရနိုင်ပါတယ်။ဒါဟာတကယ်ဖြစ်လားတမင်လောက်ယူထားတဲ့အဖြစ်လားဆိုတာမေးခွန်းထုတ်เสียပါ။တမင်တကာလူစိတ်ဝင်စားအောင်လုပ်နေเสียမလို့ပဲ။သူ့ရဲ့ငကိုပုံစံကိုကထူးဆန်းနေပြီဖြစ်တာကြောင့်ဒီလိုမျိုးတကူတကလှုပ်ယူမယ်လို့ကျွန်တော်ကတော့မထင်ပါဘူး။ပြိုင်ပွဲမှာပါချီလှုပ်ခဲ့တဲ့ player ဒီတယောက်ကိုတော့တင်းတို့ online ပေါ်မှာမကြာခဏမြင်ဘူးကြမှာပါ။သူကချီတာတွေထဲမှာအရေးရင်ဆုံးနဲ့တက်တီအရှိဆုံးချီတာလို့တောင်ပြောလို့ရပါတယ်။ဘာလို့လဲဆိုတော့သူကပြိုင်ပွဲအထိမှာပါတက်ပြီးတော့ချီ tools တွေကိုသုံးခဲ့တာပါ။သူကချီ tools တွေကိုသုံးလို့တန်တရားရှိတဲ့အတွက်ဒိုင်းတွေကလာရောက်စစ်ဆေးတဲ့အခါမှာဒိုင်းတွေကိုပါပြန်ပြီးတော့ဖျဲခဲ့တဲ့တက်တီရှင်ကြီးဖြစ်ပါတယ်။သူသာနိုင်သွားခဲ့ရင်ရန်ပွဲစုချင်းတွင်ဒေါ်လာ13,500ရရှိမှာဖြစ်ပါတယ်။သူဒီလိုချိလုတ်တဲ့အတွက်သူ့အသင်းကပါရန်ပွဲကနေထွက်ခွာခဲ့ရတဲ့ပြင်သူကလည်းအသင်းကနေထုတ်ချင်းကိုခံလိုက်ရပါတယ်။အလိုလိုပွင့်လာတဲ့တကားဂျော်ဒန်တီတွန်ဒေါ်ပေါ်ဟာနာမည်ကြီးတရေလိုက်ရှာပြတဲ့ရွှေမာတအူးဖြစ်ပြီးတော့2018ခုနှစ်ကတည်းကစတင်လုပ်ကန်ခဲ့တာဖြစ်ပါတယ်။2019ခုနှစ်မှာတော့ဂိမ်းစွင်းတာကိုပါပူပေါင်းလှုပ်ဆောင်ခဲ့ပြီးတရေဂိမ်းတွေကိုရွှင်ခဲ့ပါတယ်။
2022ခုနှစ်မှာတော့သူဟာတကယ့်နာမည်ကြီးနေရာမှာတရေလိုက်ရှာတာကို live stream လွှင့်ခဲ့ပါတယ်။သူလွှင့်တဲ့ပုံကတော့တရေ6တယ်လို့နာမည်ကြီးတဲ့အခန်းထဲမှာကင်မရာတွေဆင်ပြီးတနေရာကနေစောင့်ကြည့်နေကြတာဖြစ်ပါတယ်။ဒါပေမဲ့တရေကသူကင်မရာတွေဆင်ထားတဲ့နေရာတွေမှာမချောက်ဖဲနဲ့သူအခန်းမှာလာချောက်ခဲ့ပါတယ်။သူဟာအခန်းထဲကနေထွက်ခွာသွားတဲ့အချိန်ခဏလေးအတွင်းမှာသူအခန်းတကနောက်တစ်ဖက်ကဖြည်းဖြည်းချင်းပွင့်လာခဲ့ပါတယ်။ဒီအဖြစ်ကိုကြည့်ရှုသူတွေကသတိထားမိခဲ့ပေမဲ့သူကိုယ်တိုင်ကမသိခဲ့ပါဘူး။ဒီအဖြစ်ကလှုပ်ကြံထားတယ်လို့ထင်ရပေမဲ့တကားကတကယ်ကြီးကိုသူ့အလိုလိုပွင့်လာတာဖြစ်ပြီးတော့အန်အားတင့်ဖွဲ့ရာအဖြစ်ပဲဖြစ်ပါတယ်။အသက်မကြီးလာတော့တဲ့နီခရက်အန်ဒီမီလန်နော့ခက်ကပြီးခဲ့တဲ့နှစ်အနည်းငယ်တုန်းကအင်တာနက်ပေါ်မှာပရိသတ်တွေပြီးခဲ့တဲ့နာမည်ဖြစ်ပြီးသူဟာဟာတာဆန်တဲ့ blog တွေကြောင့်လူသိများသူတူဦးပါ။သူဟာဟော်မုန်းနှေးပါတဲ့ယောဂါကြောင့်အသက်ကကြီးနေပေမဲ့ကလေးမျက်နှာနဲ့ကလေးတန်ဖြစ်နေတာဖြစ်ပါတယ်။သူ့မျက်နှာကိုကြည့်ပြီးသူအသက်ဘယ်လောက်လို့ထင်ပါသလဲ။ခံမှန်းကြည့်ပါ။သူအသက်က43နှစ်ရှိပါပြီ။တင်ဘလို့မှထင်ထားမှာမဟုတ်ပါဘူး။တကယ်ကို43နှစ်ပါ။သူယောဂါကြောင့်သူဟာအမြဲတမ်းကလေးပုံစံဖြစ်နေပြီ။မသိသူဆိုရင်သူ့ကိုကလေးလိုပဲထင်ကြတာပါ။တခါတုန်းကသူဟာစတိုးဆိုင်မှာ secret ဝယ်ဖို့ကြိုးစားခဲ့တာကြောင့်ဆိုင်ရှင်ကသူ့ကိုကလေးထင်ပြီးမောင်းထုတ်ခဲ့ပါတယ်။သူ့မှတ်ပုံတင်ထုတ်ပြမှသာဆိုင်ရှင်ကယုံပြီးတော့သူ့ကိုစိတ်လိပ်ထုတ်ရောင်းခဲ့တာပါ။အပန်းဖြေနေတဲ့ပိုးဟက်ပိုးဟက်ဆိုတော့တကယ်ပိုးဟက်ကိုပြောတာပါ။သင်တို့တွေးနေတဲ့ပိုးဟက်မဟုတ်ပါဘူး။ပိုးဟက်တွေကအိမ်ကိုအလိုမရှိဘဲအမြဲတမ်းရောက်လာတတ်တဲ့ဧည့်သည်တွေဖြစ်ပါလေ။လာပြီးရင်မပြန်တော့တဲ့ဧည့်သည်တွေဖြစ်ပါလေ။ဒီ TikTok သုံးတဲ့အမျိုးသမီးလေးကတော့ပိုးဟက်ကိုမြင်ပြီးအလွန်ကိုလန့်ဖြန့်သွားပါလေ။သူမကညာဘက်ပိုက်စာလို့ကြဲဦးမွေကျော်လုံမဲ့အချိန်မှာပိုးဟက်ကအချိန်ခိုက်ထွက်လာတာဖြစ်ပါလေ။ဒီပိုးဟက်ကအစကသူမအင်ကြီးပေါ်မှာကန့်နေတာဖြစ်ပြီးတော့အစမှာသူမကတတိမထားမိခဲ့ပါဘူး။ဒီအင်ကြီးပေါ်မှာအကြကြီးကက်နေတာတော့သူမကသတိမထားမိတာကြောင့်စိတ်ဆိုးသွားပုံရပြီးသူမရှေ့ကိုခုံချလာတာဖြစ်ပါတယ်။ပိုးဟက်ကတော့ညာဘက်ကျဲဦးကျော်ပြတဲ့ဘလော့မှာဒစိတပိုင်းနေနဲ့ပါဝင်ခဲ့ပါတယ်။နှာခေါင်းနိုင်ချင်းတယောက်ယောက်ကသူနှာခေါင်းမနိုင်ဘူးလို့ပြောရင်တော့မယုံလိုက်ပါနဲ့လူတိုင်းနိုင်ကြပါတယ်။ပြီးတော့ဒါကမြောက်တီနဲ့လူတွေမှာသာတူညီတဲ့ဒုတိယသဘာဝတရားပဲဖြစ်ပါတယ်။ဒါပေမဲ့နှာခေါင်းနိုင်တာကိုဘသူကစတင်တီထွင်ခဲ့လဲတော့ကျွန်တော်မသိပါဘူး။နှာခေါင်းထဲကနှက်ချီးကိုနှိုက်ထုတ်ပြီးကြီးကြီးရတာကပျော်စရာရတ္တတမျိုးကိုပေးပြီးတော့ဒီအကျင့်တွေကရာဆိုးနဲ့များသွားကြာခဲ့ပြီဖြစ်ပါတယ်။လူတစ်ယောက်ကသူ့ရဲ့အိမ်မှာတက်တောင်းတက်တာတယောက်တည်းရှိတဲ့အချိန်အနာမှာဘသူမှရှိမနေတဲ့အချိန်တွေမှာနှာခေါင်းလိုက်တာပိုသင့်တော်ပါတယ်။ဒါကြောင့်လူတစ်ယောက်ကအော်စတြေးလျဘောလုံးကွင်းထဲကကင်မရာလေးဝိုင်းနေတဲ့ကြားထဲမှာနှာခေါင်းနှိုက်နေမယ်ဆိုရင်တော့သူ့ရဲ့ပုံကစခရင်အကြီးကြီးမှာတွားပေါ်ပြီးတော့အတော်လေးရှက်စရာရဲစရာကောင်းတဲ့မြင်ကွင်းတစ်ခုဖြစ်သွားပါလိမ့်မယ်။ဒီလိုကဘောလုံးကွင်းထဲမှာနှာခေါင်းထိုင်နိုင်နေတာကိုကင်မရာကမိပြီးတော့လူအယောက်3000လောက်ကစကရင်ပေါ်မှာမြင်တွေ့သွားကြပါလိမ့်ခင်ဗျာ။သူကအနည်းဆုံးတော့နှက်ချီးဖက်တွေကိုရမစားခဲ့ပါဘူး။ဒါဆိုရင်တော့ဒီလူက next level ကိုရောက်နေပြီလို့ပြောရမှာပါ။3 smartphone လွတ်ကျခြင်း smartphone နေဆိုတာတခါတလေလွတ်ကျတက်လေရှိပါတယ်။ကျွန်တော်လည်းခဏခဏဖုန်းလွတ်ကျပါတယ်။မိတ်ဆွေတို့လည်းဖြစ်ပူးကြမယ်လို့ယုံကြည်ပါတယ်။ဒီ Jack ခေါ်စေးဆိုတဲ့လူကစမတ်ဖုန်းလွတ်ကျပြီးတဲ့နောက်ပိုင်းတော်တော်လေးနာမည်ကြီးသွားခဲ့ပါတယ်။တရက်မှာဒီဩစတြေးလျသားက iPhone 6 ကိုဝယ်ယူဖို့ထိတ်ဆုံးမှတန်းစီပြီးစောင့်နေခဲ့ပါတယ်။ဒီထိတ်ဆုံးနေရာရဖို့သူဘယ်ချိန်တည်းကထပြီးတော့လာလဲမသိပါဘူး။ဒါနဲ့သူကဖုန်းဝယ်ပြီးတော့သူ့ဖုန်းအသစ်အလန်းစားလေးကို social media မှာကြွားဖို့ဗီဒီယိုရိုက်လိုက်ပါတယ်။အဲ့ဒီလိုရိုက်နေတော့သူ့ရဲ့ iPhone 6 ဆက်ဆက်လေးကလက်ထဲကနေချော်ပြီးအောက်ကိုပြုတ်ကျသွားပါတော့တယ်။ကံကောင်းတာက iPhone ကအောက်လို့ကျသွားပေမဲ့ဘာမှမဖြစ်ခဲ့တာဖြစ်ပါတယ်။ဒါနဲ့ပဲ iPhone ကုမ္ပဏီကသူ့ရဲ့ဗီဒီယိုကို iPhone ကြော်ညာအတွက်အသုံးပြုခဲ့ပါတယ်။အပျော်လွန်သွားခဲ့ခြင်းကျွန်တော်တို့အရန်ပျော်နေတဲ့အချိန်မှာတခါတလေအလွဲချုပ်ကိုလုံးမိတက်ကြပါတယ်။ဒီ Chicago Bulls အသင်းကကစားသမား Carlos Boozer ကစားပွဲတစ်ခုမှာအမိုက်စားဖြစ်ချက်တစ်ခုပြစ်လိုက်နိုင်ပြီးနောက်မှာတော့အောင်ပွဲခံနေခဲ့ပါတယ်။ဒါပေမဲ့သူအောင်ပွဲခံလိုက်တာကရုတ်တရက်ဒိုင်လူကြီးရဲ့ဖိုက်ကိုသွားထိုးမိလိုက်ပါတယ်။စက္ကန့်အနည်းငယ်တော့ဒိုင်လူကြီးကနာကျင်မှုတွေဝေသွားခဲ့ပေမဲ့သူကိုယ်သူပြန်လဲထိန်းချုပ်သွားနိုင်ပြီးအစီအပြေသွားခဲ့ပါတယ်။မရည်ရွယ်ပဲမျက်နှာကိုရိုက်လိုက်မိခြင်း Sean Collins ဟာအားလုံးသိကြတဲ့အတိုင်းပါပဲ။အရက်2မီတာရှိတဲ့နာမည်ကြီးဘက်စကတ်ဘောကစားသမားတဦးဖြစ်ပါတယ်။သူက NBA Atlanta Hawks အသင်းထွက်ကစားနေခဲ့ပါတယ်။သူကကစားပွဲတိုင်းမှာတိကျတေကြတဲ့ကစားသမားကောင်းဖြစ်ပါတယ်။ဘက်စကတ်ဘောပြစ်တိုင်းလွယ်ခဲ့တဲ့သူဖြစ်ပါတယ်။ဒါပေမဲ့သူက Denver Nuggets အသင်းနဲ့ကစားပြီးတဲ့နောက်မှာကောင်လေးတယောက်ကိုအမှတ်မတင်လက်နက်ရိုက်လိုက်မိပါတယ်။သူဟာပွဲပြီးတော့ပရိသတ်တွေကို high five လို့နှုတ်ဆက်ရင်းနဲ့ကစားပွဲတဲကနေထွက်ခွာသွားခဲ့ပါတယ်။ဒါပေမဲ့တစ်ချက်မှာတော့သူဟာကောင်လေးရဲ့မျက်နှာကိုတွားရိုက်မိခဲ့ပါတယ်။ဒါကိုသူကိုယ်တိုင်လည်းမသိလိုက်ခဲ့ပါဘူး။ကောင်လေးကနေရာမှာအချိန်မှရှိနေခဲ့တယ်လို့ပြောရမှာပါ။
အဲ့ဒီနောက်မှာတော့ဗီဒီယိုဟာပြန်သွားခဲ့ပြီးအတော်လေးနာမည်ကြီးသွားခဲ့ပါတယ်။တိုင်ပင်လွှဲခြင်းကျွန်တော်တို့ရဲ့ဘဝကမကြာခဏတိုင်ပင်လွှဲတက်ပါတယ်။ဓာတ်ရိုက်ရိုက်ကူးတဲ့အခါမျိုးတွေမှာဆိုရင်ပို့ပြီးတော့လွှဲချော်တက်ကြပါတယ်။ဒီဗီဒီယိုကတော့ Chat Mo ဆိုတဲ့သူက Grammy ဆုပေးပွဲအတွက်အစီအစဉ်တင်ဆက်တဲ့အချိန်ကဖြစ်ပါတယ်။သူဟာပွဲစားဖို့အချက်ပေးခဲ့ပြီးမြေရိတ်သက်ကသူ့ရဲ့တိုင်ပင်နဲ့လွှဲနေခဲ့ပါတယ်။နီးပြမော်ရီဟိုနဲ့ရေကဲပြင်ဟော်ကီကစားခြင်းရေကဲပြင်မှာစကိတ်စီးရတာလွယ်ကူတဲ့အရာမဟုတ်ပါဘူး။လူတယောက်ကအရေးချင်းရှိပြီးနေပေဆုံးမှာထူးချွန်သူဖြစ်နိုင်ပါတယ်။ဒါပေမဲ့ဘောလုံးအကြောင်းကိုအကုန်သိတဲ့ဘောလုံးနှီးပြမော်ရင်ဟိုကဟော်ကီကစားတဲ့အခါမှာလွဲချုံမှုအနှဲငယ်ရှိသွားခဲ့ပါတယ်။သူဟာစကိတ်စီနေရင်ဟန်ချက်မညီပဲချော်လဲသွားခဲ့ပါတယ်။နောက်ပိုင်းမှာသိရတာကရေခဲပြင်မှာအနီရောင်ကော်စောတစ်ခုရှိနေတာကြောင့်ဖြစ်ပါတယ်။ကြံတဲ့ကစားသမားတွေကသူ့ကိုကူညီပြီးထူပေးခဲ့ကြပါတယ်။ကော့စတာရီကာတမတာလူဝစ်ကီလာမိုဆူလစ်ဆာမီဒီယာနဲ့စကားပြောနေတုန်းမှအလိုက်မသိတဲ့နေဂျီတကောင်ရဲ့နှောက်ရှက်တာကိုခံခဲ့ရပါတယ်။ဒီလူကအမှန်တကယ်ပဲကူညီပေးဖို့တွားခဲ့ပေမဲ့သူကိုယ်တိုင်ဒုက္ခရောက်သွားခဲ့ရပါတယ်။အနောက်မှာစော်လန်းလေးရဲ့အမိုက်စားကားကွက်တွေကိုမြင်နေရမှတော့အရှိကမျိုးသမီးရဲ့ပြောတဲ့စကားတွေကိုဘသူကနားထောင်ပါမလဲ။မိပညာမှားယွင်းမှုတစ်ခုကြောင့်သူ့ရဲ့အစီအစဉ်အလဲရောက်မှာကိုစောင့်ဆိုင်းရင်းနဲ့တန်းဝင်နေတဲ့တင်ဆက်သူကို TV မှာတွေ့လိုက်ရပါတယ်။ဒီလောက်တူရက်စကန်မျိုးကိုတင်ဆက်သူတိုင်းရွေးဝဲခဲ့တာလား။ရိုဂျူစာရီကကြည့်ရှုလို့မြင်မှာပေါ့။ဝေခိုင်းခဲ့တာလားတော့မပြောတတ်ပါဘူး။ဒီအမျိုးသမီးကရေတဲကိုစင်းပြီးတော့တတင်းတင်ဆက်ဖို့ကြိုးစားနေတုန်းမှာပဲကားတစီးကသူ့ကိုရောရိုက်ကူးရဲသမားကိုပါရေချိုးပေးသွားခဲ့ပါတယ်။တင်ဆက်သူကတော့ပင်လယ်ရဲ့လှပတဲ့နေရာတစ်ခုမှာ jet ski စီးပြီးတင်ဆက်ပြဖို့ကြိုးစားနေတုန်းမှာပဲသူဟာစိတ်လုံရှားလုံပြီးပြုတ်ကျသွားခဲ့ပါတယ်။ပလင်းရဲ့ဖုံးကိုဓားနဲ့ဆွဲဖွင့်တာကအန်ဒီရဲ့များတဲ့လက်ခွက်တစ်ခုပါ။အခမ်းမသိရင်ဆူရွှဲကုန်ပြီးဒဏ်ရာပါရနိုင်ပါလေ။လှပတဲ့ကောင်မလေးတယောက်ကရှာနေရတာဆိုရင်တော့ကျင်းနေစရာပါ။ဒါပေမဲ့ယောက်ျားကြီးတယောက်ဆိုရင်တော့ဒါကများသွားပါပြီ။လက်ပိုင်တွေကအံ့ဩစရာကောင်းတဲ့တတ္တဝါတွေဖြစ်ပါတယ်။သူတို့ကလူတွေနဲ့ဆက်သွယ်နိုင်ပြီးဆက်ဆံရေးတစ်ခုတည်ဆောက်နိုင်ကြပါလေ။ဒီမှာတော့ဒီကောင်လေးကတင်ဆက်သူကိုကူညီပြီးတော့တင်ဆက်ပေးနေခဲ့ပါလေ။ဒီတည်င်းတောက်ကရေကြီးတဲ့နေရာကိုသွားပြီးတော့တည်င်းတင်ဆက်မှုလုပ်တော့မရည်ရွယ်ဘဲနဲ့ဒုက္ခရောက်နေတဲ့လူကြီးတယောက်ကိုပါကယ်တင်ပေးခဲ့ရပါလေ။ဒီကောင်မလေးကတော့ TV ထဲမှာပါဖို့မကြိုးစားဘဲသူ့ဟာသူလဲကျသွားခဲ့တဲ့ပုံမှာအနည်းဆုံးတော့သူ့ကိုကူညီပေးဖို့လူတွေရောက်လာခဲ့ပါတယ်မော်ဒယ်တွေကကြည်ကောင်းပြီးတော့လှပကြပါတယ်ဒါပေမဲ့ First Impression ကတော့တော်တော်လေးစကားပြောပါလိမ့်မယ်ကောင်မွန်တဲ့ရိုက်ချက်တွေရဖို့တည်င်းတောက်တွေကဗျိုင်းပွဲတွေနဲ့နီးနံသမျှအနီးမှာတင်ဆက်ရပါတယ်မိတ်ဆွေတို့မြင်သလိုပါပဲမစွန်စားလို့လည်းမရပါဘူးတဲ့နဲ့ပြုလုပ်ဖန်တီးထားတဲ့အမှုပညာဟာလှပပြီးတော့စမ်းကြေကြပါလိမ့်။ဒါပေမဲ့ဒီ TV တင်ဆက်သူတွေရောက်လာတဲ့အခါမှာတလွဲတွေဖြစ်ကုန်ပါလိမ့်။ TV တင်ဆက်နေတော့မှဒီလိုမမျော်လင့်ထားတဲ့ဧည့်သည်မျိုးတွေလည်းရောက်လာတတ်ပါလိမ့်။လာမကလအုပ်တွေကအတော်ကိုခံမန်းရခတ်တဲ့ကောင်းနေပါ။သူတို့ကိုတရိုက်ထုတ်လွှင့်နေတော့အစာကျွေးနေရင်တော့ရုတ်တရက်ပြန်ပြီးတော့ထွေးထုတ်ပစ်တတ်ပါလိမ့်ဒီကလပ်အုပ်ကတော့မြင်ဘူးသမျှတဲမှာအချွဲဆုံးကောင်ပါပဲဒီတည်င်းတောက်ကအင်တာဗျူးနေတော့မှအခက်မတင်ပဲလဲကျသွားခဲ့ပါတယ်ဒါပေမဲ့ BDS အဖွဲ့ဝင်တွေကကူညီပြီးတော့ထူပေးခဲ့ပါတယ်ဒီလိုမိသက်စွမ်းရည်နဲ့သူမသာမိသက်သမားလုပ်မယ်ဆိုရင်မတွေးဝင်စရာပါပဲခင်ဗျာဒီကြောင်ကတော့သူ့သခင်အလုံးများနေတယ်ဆိုတာကဂယုမဆိုင်ပင်နဲ့လက်ထဲမှာဇိမ်ကျနေပါလေ။ဒီလိုမတော်တဆလေးကတောင်ခြေတော့ကျိုးသွားနိုင်ပါလေ။သူမအစဉ်ပြေလောက်မယ်တော့မျောလင့်ပါလေ။အနောက်မှာကနေတဲ့ကောင်လေးကနမဲကြီးကျင်တာတော့အသေးချပါပဲ။ဒါပေမဲ့သူ့မျက်နှာကိုဒေချာမမီရတာကြောင့်ဒီအကအဆုကိုဘသူ့ကိုပေးရမလဲမသိတော့နှမျောစရာပါ။ Mandalorian TV Series မှာပါဝင်ခဲ့တဲ့အတွက်လူတီများတဲ့ Battle Pascal ဟာသူ့ရဲ့စက်ကောင်ပုံရိပ်ကို Gozoni ပေါ်မှာတော့ဆက်လက်ထိန်းထားခဲ့ပါတယ်။ဒီ India TV တင်ဆက်သူက Studio ရဲ့အပြင်အစင်တစ်ခုကြောင့်တင်ဆက်နေတော့ Surprise ဖြစ်သွားပါတယ်။ဒီ Channel လေးကအမှန်ကန်တင်ဆက်နေတော့မှာပဲချော်လဲသွားခဲ့ပါတယ်။ဒီ Channel လေးကဓာတ်ရိုက်ထုတ်လွှင့်နေတော့သူ့နောက်မှာလူတစုကနောက်ပြောင်နေကြတာကိုသတိမထားမိခဲ့လိုက်ပါဘူး။ရာသီဥတုခံမှန်းချက်တွေကစိုးရွားနေပြီမဲ့မိမလာလေးတယောက်ကတင်ဆက်နေတယ်ဆိုရင်တော့စိတ်ထဲသားရနေမိမှာပါ။ကောင်မလေးတွေကစကိတ်စီးရင်းနဲ့ကင်မရာရှေ့ရောက်လာဖို့မျှော်လင့်ထားကြပေမဲ့ချော်လဲပြီးတော့တလွဲတွေဖြစ်ကုန်ပါတော့တယ်။
ဒီတင်ဆက်သူကတော့စကားပြောနည်းတင်တဲ့အချို့တက်ဖို့လိုတဲ့ပုံမှာဒီခွေးလေးကပိုက်စားတာကြောင့်သူ့သခင်တင်ဆက်နေတော့အစာတောင်းခဲ့ပါတယ်အမြဲတမ်းတခုခုမဟုတ်တာလုပ်ဖို့စဉ်းစားနေတဲ့ကလေးတွေနဲ့ဇေချောတက်ပြည့်နေတဲ့နေရာမှာ lifeline တင်ဆက်ဖို့ကြိုးစားတာအမှားကြီးတစ်ခုပါအနည်းဆုံးနောက်တစ်ချိန်မှာသူမအနေနဲ့ဒီထက်ပိုပြီးပါနဲ့လာပါလိမ့်မယ်သူဟာရိုက်ကူးရေးလုပ်ဖို့နေရာရွေးမှသွားခဲ့ပြီဆိုတာသဘောပေါက်လိုက်ပါတယ်တင်ဆက်သူတွေဟာအဖွဲတဲတက်ကြွပြီးတော့အမှုပညာမြောက်တဲ့ဖြောပြေးရေးသမားတွေပါတဲ့ခါမှာမပြင်းကြရတော့ပါဘူးဘီခင်းဖို့မကောင်းပါဘူးဒါကြောင့်ခက်ခွာခွာနေတာအကောင်းဆုံးပါပဲမနဲ့ခင်းမှအချိန်မရလို့ပဲဖြစ်ဖြစ်မေ့သွားလို့ပဲဖြစ်ဖြစ်ရေမချိုးခဲ့ရင်တခါတလေမှအလုံးမှရေချိုးနိုင်ပါတယ်ကံကောင်းရင်တော့လူတွေအများကြီးရှိမှာပါချိုးရလောက်ပါတယ်ခင်ဗျာလူတော်တော်များများကလူပြက်တွေကိုငငယ်ကလေးကကြောက်တက်ကြပါတယ်ဒီထူးဆန်းနဲ့ဇပင်ပုံစံနဲ့ကောင်လေးကဓာတ်ရိုက်ထုတ်လွှင့်နေတဲ့အမျိုးသမီးကိုကယ်တင်ခဲ့ပါတယ်အန်ဒီရဲ့ဆိုရာမထင်မှတ်ထားပဲဘဲချင်းပဲနေရာမှာမဆိုဖြစ်တတ်ပါတယ်ဓာတ်ရိုက်ထုတ်လွှင့်မှုအတွင်းဒီမိုးလေဝသပညာရှင်ကစကရင်ပေါ်ကနေပျောက်သွားခဲ့ပါတယ်သူမကိုအခုထိရှာလို့မတွေ့ကြသေးဘူးလို့ပြောပေမယ့်ကျွန်တော်ကတော့ယုံကြည်နိုင်လောက်စရာမဟုတ်ဘူးလို့ထင်ပါတယ်။ဒီကြောင်က TV မှာပါဖို့ဖျက်ရှောက်ခဲ့ပါတယ်။ဒါပေမဲ့ breakthrough ကတော့သူ့ရဲ့ဖင်ကိုပဲလှမ်းမြင်လိုက်ကြပါတယ်။ channel လေးတယောက်အနေနဲ့လက်တွေ့ပါဝင်ပြီးတင်ဆက်တာမျိုးကကောင်းပါတယ်။ဒါပေမဲ့တခါတလေတော့အလေးချိန်ကိုတည်ထားတင်ပါတယ်။ဒီမိုးလေဝသသတင်းကြေညာသူကတော့ projector မှာထိုးထားတဲ့အပူချိန်တိုင်းတာချက်ကြောင့်ရေချင်စိတ်ကိုမျိုးသိပ်ပြီးကြိုးစားပန်းစားနေသတင်းတင်ဆက်နေရပါတယ်။သူမတော်တော်လေးကိုရေချင်စိတ်ကိုထိန်းထားရမှာအသေးချာပါတင်တို့ပဲစဉ်းစားကြည့်ပါရာသီဥတုအပူချိန်က980ဒီဂရီတောင်ရှိမှတော့ကျွန်တော်တို့တွေဘလို့မှတတ်မရှင်နိုင်တော့ပါဘူးတင်တို့ဝိုင်းပလင်းတွေဖွင့်မယ်ဆိုရင် TikTok ပေါ်ကနီးလန်းတွေကိုအသုံးမပြုဘဲတတ်မရိုးကြနီးလန်းကိုပဲအသုံးပြုတင်နေဆိုတော့ဒီဗီဒီယိုလေးကတတ်သေးပါသူမကတော့အတက်ဆန်းပြီးဓာတ်ကို short တိုက်ပြီးပလင်းကိုဖွင့်လိုက်ပြီမဲ့သူမထင်ထားသလိုအဖုံးဖွင့်မလာပဲပလင်းပဲကွဲသွားတာကြောင့်အရှက်ကွဲခဲ့ရပါတယ်ဒီခွေးလေးကတော့ lifeline နေတုံးမှာအစီအစဉ်တင်ဆက်သူကိုတင်းနဲ့ပန်းခဲ့တဲ့အာကခွေးလေးပါတင်းနဲ့အပန်းခံရလို့လမ်းဖြန့်သွားတဲ့အစီအစဉ်တင်ဆက်သူကိုလည်းတင်မြင်တွေ့နိုင်ပါတယ်။ဒီသတင်းထောက်ကတော့အပြောထက်လက်တွေကိုပို့ပြီးတော့သဘောကျတဲ့ပုံမှာသူကမုံတိုင်းပြီးတဲ့နောက်မှာဖြစ်လာတဲ့အပျက်စီးတွေနဲ့ရေကြီးလာမှုကိုပြောနေရင်လူတွေကမယုံကြည်မှဆိုတာကြောင့်သူကိုယ်တိုင်ရေထဲကိုစင်းချပြီးရေဘလောက်ထိနက်တယ်ဆိုတာတတ်သိပြခဲ့ပါတယ်။ဒီလိုမျိုးတတ်သိပြနေရင်လည်းရေနစ်ခံပြီးတော့ဖြစ်ခဲ့တာကြောင့်ဒီလိုလူမျိုးကိုသူတို့အလုပ်ကလာစားဒိုးပေးတင်ပါတယ်။ဒီအမျိုးသမီးသတင်းထောက်ကတော့သတင်းတက်ဆက်ဖို့ကိုနေရာရွေးရင်နဲ့အားလုံးတွေ့ရတဲ့အတိုင်းမှာပဲချော်လဲခဲ့ပါတယ်။အရှိနောက်စင်ကျင်ပြီးမှဘာမဆိုပြုလုပ်တင်နေဆိုတဲ့တက်သေးတာတကလေးပါပဲ။ဒီသတင်းထောက်ရဲ့သတင်းတက်ဆက်နိုင်မှုကတော့အကောင်းဆုံးအချိန်လေးကိုရောက်နေပြီးတော့လေပင်ထိရေနစ်နေတဲ့အချိန်မှာဆက်လက်ပြီးတော့သတင်းတက်ဆက်မှုတွေပြုလုပ်နိုင်ပါသေးတယ်။ကျွန်တော်တို့ရဲ့ Donald Trump ကတော့အားလုံးပြောစမှတ်တွင်ရအောင်ကိုဖြစ်ခဲ့ပြီးလေအဝတ်တစ်ချက်မှာခေါင်းကစပင်တူးကကြွတ်ကျသွားခဲ့ပါတယ်။ဘလောက်တောင်ရဲရပြီးရှက်ဖို့ကောင်းတဲ့အဖြစ်လဲဆိုတော့အားလုံးတွေးကြည့်နိုင်ပါတယ်ကိုဗစ်ကာလာတုန်းကသတင်းတင်ဆက်သူတွေအောင်အင်းကနေတဆင့်သတင်းတင်ဆက်ရပြီးကမောကမအဖြစ်တွေအများကြီးဖြစ်ပွားခဲ့ပါတယ်အခုလဲကလေးမေတူကကြာကြာနာနာဝစ်ဆင်ပြီးသတင်းတင်ဆက်နေပြီမဲ့သူမရဲ့ကလေးဖြစ်သူကတော့သူမလှုပ်လှုပ်တဲ့နေရာမှာလိုက်ပြီးတော့ရှုံနေခဲ့ပါတယ်ဒီအဖြစ်ကတော့ပြန်ကားမောင်းသူတူနဲ့သတင်းတင်ဆက်သူတို့နှစ်ဦးမတော်တဆနှက်ခမ်းချင်းနမ်းမိခဲ့ကြတဲ့အဖြစ်တစ်ခုဖြစ်ပါတယ်ရာသီဥတုသတင်းတင်ဆက်သူဟာရာသီဥတုအေးနေတာကြောင့်ကြီးစုနေတဲ့သူတွေကိုဂရုစိုက်ဖို့မှာချနေပေမဲ့သူမကိုယ်တိုင်ကနမောနမဲနဲ့ချော်လဲခဲ့တဲ့ဖြစ်ရည်လေးပါနိုင်ငံရေးကောင်းဆောင်တွေတွေ့ဆုံတဲ့အခါမှာနှုတ်ဆက်တယ်ဆိုတာတာမန်ပေမဲ့လေဒီနိုင်ငံရေးကောင်းဆောင်၃ဦးရဲ့လက်ဆွဲနှုတ်ဆက်နည်းကတော့တော်တော်လေးကိုကြောင်တောက်တောက်နိုင်ပါတယ်ဒါကတော့ခန်ယေဝက်စ်ရဲ့ဇလန်းဖြစ်ပြီးတော့သူဟာစကားပြောစီစဉ်တစ်ခုမှငုတ်တုတ်ထိုင်ပြီးမျက်လုံးဖွင့်ကအိပ်ပျော်နေခဲ့ပါတယ်ဒီမင်းသမီးကတော့ဘသူလဲဆိုတာအထူးတလည်းမိတ်ဆက်ပေးစရာမလိုပါဘူး။သူမကိုသွေးဆုပ်ဖောက်ကောင်းကားနဲ့လူတိများပြီးတော့သူမဟာစုတစိတ်တက်ယူနေတုံးမှာစုတစိတ်ဟာလက်ထဲကနေပြုတ်ကျပြီးစုတစိတ်ကကွဲသွားခဲ့ပါလေ။ဒီအဖြစ်ကတော့ American Idol မှာဖြစ်ပျက်ခဲ့တဲ့အဖြစ်ဖြစ်ပြီးတော့အစီအစဉ်တင်ဆက်သူကရေတန်းဆက်နားမှာချော်လဲပြီးတော့လဲကျသွားခဲ့တာဖြစ်ပါလေ။ဒီလိုမျိုးတငယ်ချင်းအချစ်တွေကိုမျှဝေရတာလို့ပြောဖို့ကောင်းတာမရှိပါဘူး။The Rock ဟာသူ့ရဲ့တငယ်ချင်းဖြစ်သူကိုနှုတ်ဆက်ခဲ့ပြီးဒီလိုမျိုးနှုတ်ဆက်ခဲ့ပုံကလည်း online ပုံမှာပြန့်နှံ့ခဲ့ပါတယ်။အရှိမာတော့နာမည်ကြီးကားနှစ်စီးကတစည်းတစည်းဝင်တိုက်မိပေမဲ့အနောက်ကကားကတော့တိုက်မိဖို့ကိုလက်နှလုံးစာလောက်ပဲလိုခဲ့တာပါ။ဒါကတော်တော်လေးကိုကံကောင်းနေလို့တတ်မှတ်နိုင်ပါတယ်။ Morgan Freeman နဲ့ Jimmy တို့ရဲ့ Helium Gas တွေကိုရှိုက်သွင်းပြီးဇက်ကားရဲ့အရေးကြီးတဲ့ dialogue တွေကိုပြန်ပြောတာကိုနားထောင်ကြည့်လိုက်ပါ။သင်ဦးတက်အောင်ရင်းနှီးမှသိကြပါလိမ့်။
ခင်ဟန်မော်နဲ့အတူတူလဝါးချင်းရိုက်ပြီးနှုတ်ဆက်နေကြတာပါ။မြောက်ကလေးကအတော်လေးကိုအသိဉာဏ်ရှိပြီးလက်ထဲကဖုန်းကိုပါသိမ်းခဲ့ပါလေ။ဒါဒီမှာကပဲခုံကိုလဝါးနဲ့ရိုက်ပြီးတန်စင်အချို့ကိုပါတီးပြခဲ့ပြီးတော့ဒီလိုမျိုးမြောက်ကလေးကလူတိုင်းရဲ့ချစ်ခင်မှုကိုခံရပြီးလူတိုင်းကမွေးကျင်ကြမှာအမှန်ပါပဲ။ဒီမြောက်ကလေးကိုပိုင်တဲ့ဗိုင်းရှင်ကတော့သူ့ရဲ့မြောက်ကလေးကိုအတော်လေးကိုချစ်ခင်ပါအသေးကြပါ။ဒီမြောက်ကလေးကတော့အိန္ဒိယကဖြစ်ပြီးတရင်တော့ရဲ့ခေါင်းပေါ်မှာစော်ကစားနေခဲ့တာလည်းဖြစ်ပါတယ်။တရင်တော့ကတော့အတော်လေးကိုနေရခတ်နေပုံရပြီးတော့တော်တော်လေးကိုဟန်မပြတ်ချင်အောင်ဆောင်ပြီးတရင်တင်ဆက်နေမှာအသေးကြပါ။မြောက်ကလေးရဲ့အတော်လေးကိုချစ်ဖို့ကောင်းတဲ့အပြုတ်မှုပါပဲ။ဒီကြောင်လေးနာမည်ကဂါဖီလိုကန်ဖြစ်ပြီးချစ်ဖို့ကောင်းတဲ့ခက်ဝဝကြောင်လေးဖြစ်ပါတယ်။နောက်တစ်ခုကတော့ရန်ရားပြည်နယ်အရှိတ်ဘက်ကကြောင်တကောင်ဖြစ်ပြီးတော့တောထဲမှာနေထိုင်တဲ့ကြောင်တကောင်ပါ။ရဲတပ်ဖွဲ့ရဟန့်ရင်တစ်စင်ကရိုက်ကူးမိခဲ့တာဖြစ်ပြီးတော့ဒီကိုလုံးမဲနှံ့နေပြီးအကောင်ကြီးတာကြောင့်အဆကကြက်တဲ့နဲ့လို့ထင်ကဖန်စီထိမ့်သိဖို့ကြိုးစားခဲ့ပြီးတော့နောက်မှကြောင်တကောင်ဆိုတာတီးခဲ့ရတာဖြစ်ပါတယ်။ဒီကြောင်လေးကတော့အမျိုးသမီးတွေကိုတိတ်ပြီးတော့သဘောကျဖို့မရပါဘူး။အမျိုးသမီးတရင်တက်ဆက်သူကကြောင်လေးကိုနမ်းဖို့ကြိုးစားတဲ့အခါမှာကြောင်လေးကခက်ဆွာဆွာပဲတုံ့ပြန်ခဲ့ပါလေ။ဒီကောင်ကတော့ကျွန်တော်အကြောက်ဆုံးတတ္တဝါဖြစ်တဲ့ပင့်ကူပါ။ပင့်ကူမွေးထားတဲ့သူတို့ဦးကသူ့မွေးထားတဲ့ပင့်ကူကိုတရင်တောက်ရဲ့ရင်ပတ်ပေါ်တင်ပေးခဲ့ပြီးတရင်တောက်ကလည်းအတော်လေးကိုကြောက်လန့်နေတာသိပါလေ။ကျွန်တော်ထပ်တော့ပို့ပြီးတတိရှိတယ်လို့ပြောလို့ရပါတယ်။ကျွန်တော်သာသူ့နေရာမှာဆိုရင်တခါတည်းမေးလဲတော့မှသိကြပါ။နောက်ထပ်ဖားတကောင်ကိုပါထုတ်ပြလိုက်တဲ့အခါမှာတရင်တော့မှလေးရဲ့နှက်ဆပို့ပြီးတော့ထိတ်လန့်သွားတဲ့မျက်နှာကိုအတိုင်းသားမြင်ရပါတယ်။ဒီကြောင်လေးကတော့တရင်တော့မှကိုအချီခံရတာမကြိုက်ကြောင်းအဆကအတန်နဲ့တတိပေးခဲ့ပြီးမြင်နားမထောင်တဲ့အခါမှာတော့ဗဇက်နဲ့ပြောလို့မရရင်လက်တဘောဒီပါပါပြီးနော်ဆိုတဲ့အထားနဲ့ခြောက်ချက်ကုတ်ပြီးဇုံးမခဲ့ပါလေ။မြောက်တွေကိုသွားရှုံလို့မရတဲ့အချက်တွေမှာဒီအချက်တွေပါပါတယ်။သူတို့ကအလုံးကိုလူလေကြပြီးလူလိုတိတဲ့တတ္တဝါတွေပါ။အခုဆိုရင်လေတရင်တော့လက်ကိုဆွဲပြီးတရင်တော့လက်ထဲကမဟုတ်ကိုအတင်းလူစားနေတာတွေ့မြင်ရမှာပဲဖြစ်ပါတယ်အတော်လေးကိုသတိထားရမယ်တိရစ္ဆာန်ပါဒီလူကတော့သူအင်တာဗျူးဖြေနေရင်မြင်လဲရတဲ့မြင်ကွင်းကိုမယုံကြည်နိုင်ဖြစ်သွားတဲ့ပုံပါခွေးတကောင်ကခုံမကြိုးချီထားပြီးနဲ့ခုံကိုပါဆွဲပြီးတော့ရေကာတာတစ်လျှောက်ပြေးသွားခဲ့တာမြင်တွေ့ရမှာပဲဖြစ်ပါတယ်မြင်တွေ့လိုက်တဲ့ဒူတိုင်းကိုလည်းပွဲကြသွားစီမယ်မြင်ကွင်းမျိုးပါပဲဒါကလေခွေးလေးနဲ့ပတ်သက်တဲ့အလွယ်လေးပါပဲတရင်တက်ဆက်နေတော့မှနောက်ကခွေးဟောင်တန်အကြေကြီးထွက်လာတာကြောင့်သူမကဟာတာနှောပြီးတော့သူခွေးဟောင်နေတာဖြစ်ကြောင်းရေမောပြောသွားခဲ့ပါတယ်ဒီဗီဒီယိုလေးထဲမှာခွေးဖြစ်သူကိုဘေးနားမှာထားထားပြီးတော့တရင်တင်ဆက်နေတဲ့တရင်တော့တူးကိုမြင်တွေ့ရမှာဖြစ်ပါတယ်တွဲဖက်တရင်တော့ကတော့ဦးတက်ရေမောနေတာတွေ့ရမှာဖြစ်ပါတယ်အပ်ပေါက်ကနေပစင်ရဖြစ်သွားရောပါပဲကားကကနန်းလိုဘေးတစောင်းသွားနေပါပြီဒီဆရာဝန်ကတော့မိအေးကိုနှခါနာစီနေပါပြီ It looks Spider-Man အလုပ်လုပ်တော့အခါပေါ့ဒီရိတ်သိမ်းဆက်မောင်သမားကသူ့တငယ်ချင်းကိုပါမျက်ရည်ပန်းနဲ့ရေချိုးပေးလိုက်ပါတယ်တနစ်တာအကောင်းဆုံးတွဲဆွဲထရက်ကရေမောင်းစုကိုစုခူးသွားပါပြီဘလို့ချင်းနေမျိုးမှာပဲဖြစ်ဖြစ်အားလုံးကအစီအစဉ်တိုင်းပဲလို့ဟန်ဆောင်နေတင့်ပါတယ်စောက်လို့ရေသမားတွေကိုခေါင်းပုံဖြတ်သွားတော့ခါမော်ဝတ်ဦးလဲနဲ့မော်ပါဝါပါနောက်ထပ်စိတ်နှလုံးထိကြိုက်ကြေကွဲစရာအခိုက်အတန့်လေးတစ်ခုပါဒီလိုဒီဇိုင်းထုတ်ထားတဲ့ပါရမီရှင်မျိုးကိုတစ်ခါလောက်တော့မြင်တွေ့ဘူးကျင်ပါတယ်တုံရင်အရှိန်လွန်ပြီးမှန်ကိုသွားခွဲမိပါလေရောဗျာနောက်ထပ်ညံကြီးရှင်တယောက်လွှားဖြတ်တော့ခါဒီစနစ်ကဓာတ်လေကားတဲ့ကိုညစ်ပတ်တဲ့လက်တွေနဲ့အဝင်မခံပါဘူးဗျာတစုံတယောက်ကအချင်းကပြန်နိုင်တယ်လို့ပြောတော့ခါပိုရှန်ရဲ့ပစ္စည်းတွေကိုဖယ်ရှားဖို့အကောင်းဆုံးနီးလန်းပါပဲဒီလုံကြုံရေးက introvert ဖြစ်ပြီးလူတွေနဲ့လုံးဝမပတ်သက်ခြင်းပုံရပါတယ်ဒီကောင်မလေးတွေကပိုကောင်းမှုစူးစားခဲ့ပြီးမြင်ပိုဆိုးရွားသွားခဲ့ပါတယ်မိတ်ဆွေမှားထားတဲ့ပစ္စည်းရဲ့အကုန်မရရင်ဒီတယ်လီသမားကသာမေးကြည့်လိုက်ပါဒီအိမ်သားတွေအနံ့ဘလောက်ပြတ်မလဲတွေးတော့မတွေးရပါဘူးဗျာဒီလူတွေအတွက်မြေတူးဆက်ကလွဲပြီးတခြားဖြောပြေးရေးတွေမလိုအပ်တော့ပါဘူးဒီဒရိုက်ဘာကတော့လမ်းဘေးအကာတွေကိုတိုက်မိလို့တိုက်မိမန်းအောင်တိလိုက်မှာမဟုတ်ပါဘူးမိမိမှာတိုက်ကန်းတစ်ခုလုံးနဲ့တယောက်ဖြစ်နေတော့ခါဒါကတော့ Metal Gear Solid Game ကဇက်ကောင်နဲ့တူပါတယ်
ဝမ်းနေစရာပါပီဇာကအတော်လေးစားကျင်စရာကောင်းနေတာကိုဘီလက်မီလောင်းတဲ့ဒူရီသားမကတခြားမြင်တဲ့လူမှန်သမျှကိုဒေါသထွက်စီမှာကကွန်ကရစ်ပေါ်ကချေးရတွေပါပဲဒီကလေးကတော့ပြီးသူမြစ်တာခံယူခြင်းပုံရပြီးမချောက်သေးတဲ့ဘီလက်မီခင်းပေါ်မှာသူ့ချေးရကိုအမတ်သားဖြစ်နေထားခဲ့ပါတယ်အမတ်တရားလက်မှတ်မထိုးခဲ့တာကိုတော့ကျေးဇူးတင်ရမယ်ပုံပါဘဲတွေအတွက်တကားလှုပ်ထားပေးပေမယ့်လှုပ်ပေးတဲ့သူကအမြင်ကက်တဲ့အခါမှာဒီလိုမျိုးပညာပြတာနဲ့ကြုံတွေ့နိုင်ပါတယ်အင်းဘဲတွေဒီလိုမျိုးစိတ်ကြိုက်ဝင်ထွက်လို့ရမှာတော့တကားကိုပြန်ဖြုတ်ပြီးရောင်းစားတဲ့နေပါပြီဒီလိုကိုဘိုးလင်းပြစ်တယ်ဆိုတာထောင်ထားတဲ့ပလင်းတွေကိုပြက်ရမှာဖြစ်ပြီးအပေါ်မှာရှိတဲ့ DVD ကိုပြစ်ဖို့မဟုတ်ဘူးဆိုတာတယောက်ယောက်ကသင်ပေးဖို့လိုနေပါပြီဒီအဖွားအိုကတော့ဂိုဒေါင်တရားပိတ်တာကိုရှောင်ဖို့အတွက်ကြိုးစားပေမဲ့ရွေးတဲ့ဘက်ကမှားသွားတာကြောင့်ဂိုဒေါင်ထဲမှာပိတ်မိသွားပါတယ်ဒီကားသမားကတော့တင်းမော့တင်ဖို့နောက်တွဲရင်မေးခဲ့တာကြောင့်အဆင်ပြေသလိုပဲတင်းမော့ကိုဒီတိုင်းဆွဲသွားပါတယ်ရေထဲမှာမောင်းလို့ရမရတော့မသေးကြတော့ပါဘူးတယောက်ယောက်ကလှေကားတက်နေလို့တင်းကအောက်ထင်းပေးနေရတယ်ဆိုရင်ဒေကြလေးထင်းပေးထားကြပါမဟုတ်ရင်လေကားကရှော့ကြလာပြီးတက်နေတဲ့ဒူပါစိတ်ယုံရောက်သွားနိုင်ပါတယ်ဒီလူကတော့အိမ်မှာမှန်မရှိဘူးနဲ့ဒူပါတယ်မှန်ပေါ်မှာပေါ်နေတဲ့သူ့ပုံရိပ်ကိုသူ့ပတ်စံရှင်းဖို့လုပ်ခဲ့ပါတယ်မြင်ရတဲ့ဒူတွေကတော့ပြုံးစီစီဖြစ်သွားမှအသေးကြပါစီစီတွေမတက်နိုင်ပဲဆိုင်ကယ်ကျွားကျင်တဲ့အခါမှာတင်းဆိုင်ကယ်ကိုဒီလိုမျိုးဘက်စကားပေါ်တင်ပြီးကျွားလို့ရပါတယ်တွန်းရလို့အားကုန်ပေမဲ့စီပိုးကတော့မကုန်တော့ပါဘူးတင့်ကောင်လေးကိုဘယ်တော့မှမယုံတင့်ကြောင်တက်တည်လေးပါတင်သာရည်တဲကြသွားမယ်ဆိုရင်တင်းတို့ကတော့ဂယုဆိုင်မှာမဟုတ်ပါဘူးတမင်လောက်တာလည်းဖြစ်နိုင်ပါတယ်ကုန်တင်ကားကြီးမောင်းတဲ့သူတွေကကားခွေမယ်ဆိုရင်အကူတူဦးကတော့လိုကိုလိုအပ်ပါတယ်ရင်ကူမပါပဲဒီကားသမားကတော့ယူတန်းခွေနေရင်အနောက်ကတက်တန်ကိုမမြင်ရပဲဝင်တိုက်မိခဲ့ပါတယ်ဒီမာရီယိုကတော့ကိတ်မုတ်ဖုံနေရင်မာရီယိုမှုဝင်သွားတဲ့ပုံမှာကိတ်မုတ်ဖုံနေရင်လည်းရုတ်တရက်ဆိုသလိုကိတ်မုတ်ကိုအုံးဆိုပြီးပစ်ချလိုက်ပါတယ်အနောက်ကကောင်မလေးနှစ်ယောက်ကတော့အတော်လေးကိုထိတ်လန့်သွားတဲ့ပုံမှာဒီစပိန်သမားကတော့သူဟာမချောက်သေးတဲ့ကွန်ကရစ်ပေါ်ကိုနင်းမိပြီဆိုတာသိတာနဲ့တပြိုင်နက်နောက်ပြန်လှည့်သွားခဲ့ပါတယ်တဲ့တယ်မဆိုပဲကားငယ်ကွေကွေသွားတာကြောင့်ပူဆိုးသွားပါတယ်ကားခေါင်းမိုးပေါ်မှာတွေ့ရတတ်တဲ့နေကာမန်ကိုနေကာလို့ခေါ်တာအကြောင်းရင်းကတော့ဒါပါပဲနှင်းတွေကိုမကပေးနိုင်ပဲဒလဟောကြလာတာတွေ့ရမှာဖြစ်ပါတယ်သူကတော့မီးကျိုးဆွဲနေရင်နဲ့အနောက်မှာရေကူးကန်ရှိတာကိုသတိမထားမိတဲ့ပုံမှာအားနဲ့မန်းနဲ့ဆွဲလိုက်ပြီးနောက်ကျိုးပြတ်ထွက်လာတာရေကန်ထဲကိုဒလင်းကောက်ကွေကျသွားတာမြင်ရမှာပဲဖြစ်ပါတယ်ဒီကောင်မလေးကတော့ live link ကပီဇာလုတ်ပြနေရင်နဲ့မိဖို့တဲကပီဇာထုတ်တဲ့နေရာမှာတလွဲတကြော်ဖြစ်အောင်လုပ်လိုက်ပါတယ်။ကြာသွားတဲ့ပီဇာတွေကိုကျွန်တော်စားလိုက်ရရင်အတော်လေးစိတ်ကျေနပ်မိမှာပါ။ဒီကောင်လေးကတော့အယုတ်လေးရင်လေးကိုလေပေါ်ပြစ်တင်ဖို့ကြိုးစားပေမဲ့ခြေချော်ပြီးတော့သူ့ပဲလဲသွားပါတယ်။ဒါကတော့ဘူးဖောက်တန်ကိုကောင်းကောင်းမတုံ့တက်တာကြောင့်ဖြစ်လာတဲ့အဖြစ်လေးပါ။ဒီ professional ခေါက်ရိုက်သမားကတော့ခေါက်ရိုက်ခဲ့ပေမဲ့ခေါက်သီးကိုမထိပဲညက်ခင်းကိုသာထိခဲ့ပါတယ်။အရှက်ရစရာဖြစ်ပါ။ဗတင်းမအစ်စ်လိုချင်နေတဲ့ပုံမှာလက်နဲ့တွန်းချပြီးတော့ပတင်းပေါက်ကိုအတက်လဲတင်ချောင်းပြတာခဲ့ပါတယ်ဒီသူကတော့ထူထောင်းရတာကိုအတော်လေးဝါသနာပါပုံရပြီးအခုလဲဟင်းချက်တာကိုရိုးရိုးတန်းတန်းမချက်ပဲထူထောင်းနေပါတယ်နောက်ဆုံးပေါ်နည်းနဲ့ပစ္စည်းပို့ဆောင်ခဲ့တာပဲဖြစ်ပါတယ်ဒီနီးပြကတော့ဒေါသထွက်ထွက်နဲ့အမိုက်အိတ်ကိုပိတ်ကန်ခဲ့ပြီးမယ်သူကပဲချော်လဲခဲ့ရပါတယ်အမိုက်အိတ်ကတကွက်ပြသွားတဲ့ပုံမှာဒီလူကတော့ဘာရီများတွေးနေလို့တန်းတစ်ခုလုံးကိုမမြင်ရတာပါလေအခြေဦးချောင်းတွေးနေတာလည်းဖြစ်နိုင်ပါတယ်နန်ရန်ဖောက်ပြီးပြစ်ချလိုက်တဲ့ဂိမ်းချီတာတူcut off duty စော့နေတဲ့လူတွေအကုန်လုံးကိုအံအားသင့်စေခဲ့တဲ့အဖြစ်ပြက်လေးဖြစ်ပါတယ်။ Yang လို့အမည်ရတဲ့ streamer တဦးဟာဂိမ်းစော့နေစဉ်အတွင်းမှာမထင်မထားပဲ wall break ချိလောက်ထားတာပေါ်ပေါက်ခဲ့ပါတယ်။သူဟာဂိမ်းစော့နေရင်းနဲ့ screen ကိုအလင်းတင်ဖို့အတွက် test manager ကိုဖွင့်လိုက်ချိန်မှာဒီအဖြစ်လေးကဖြစ်ခဲ့တာပါ။ test manager ထဲမှာလုံးဝမထင်မပဲတွေ့လိုက်ရတဲ့ test ကတော့ wall break ချိလောက်ထားတာဖြစ်ပြီးတော့တက်တဲ့အနေနဲ့သူ့ရဲ့ test manager ဖွင့်လိုက်တဲ့အချိန်မှာသူ့ရှေ့မှာကာထားတဲ့နိုင်ရဟာမရှိတော့ပဲတပတ်ရန်သူတွေကိုငင်းနေရပါတယ်ဒီအဖြစ်အား Call of Duty စော့နေသူတွေအားပေးသူတွေကြားမှာရေပန်းစားသွားပြီးတော့ Alan Bruce နဲ့ David လိုမျိုး e-sport လောကရဲ့နာမည်ကြီးတွေကပါဒီလိုမျိုးလှုပ်တာမဖြစ်တဲ့အကြောင်းကိုထော်ရှိုးတစ်ခုမှာပြောကြားသွားခဲ့ပါတယ် live stream လွှင့်နေရင်နဲ့ဓမြတိုက်ခံရတဲ့သူမပိုကီလေးကတော့နေကင်းကြတော်ကြီး stream လွှင့်နေရင်နဲ့ဓမြတိုက်ခံခဲ့ရပါတယ်သူမကဂိမ်းစော့နေတုန်းမှာလူတယောက်ကသူမခန်းထဲကိုဝင်လာပြီးတော့ပစ္စည်းတွေကိုယူသွားခဲ့ပါတယ်ဒါကိုသူမကလုံးဝသတိမထားမိခဲ့ပါဘူးဒါဟာတမင်တကာဖန်တီးထားတဲ့အဖြစ်လားတကယ်အဖြစ်ပြက်လားဆိုတော့သူမကလွဲပြီးဘသူမှသိမယ်မထင်ပါဘူးပိုကီရဲ့ဒီ stream ကိုကြည့်ရှုသူအတော်များခဲ့ပြီး follower 4.4 million အထိကိုတိုးလာခဲ့ပါတယ်သူမတမင်တကာ follower ရှာဖို့အတွက်လှုပ်ခဲ့တာဆိုရင်ဒါကအလုတ်ဖြစ်သွားတာအသေးကြပါတာမန်ဖြစ်နေကြမဟုတ်တဲ့အဖြစ်လေးတစ်ခုစပိုကီဆိုတဲ့ YouTuber တယောက်ကတနက်ပြစ်ဂိမ်းကိုစော့နေခဲ့ပါတယ်ဒီလိုမျိုးဂိမ်းကိုတဲကြီးမဲကြီးစော့နေတုံးမှာသူ့အိမ်ကတရေချောက်ခဲ့ပါတယ်
ကြည့်ရှုသူတွေအတွက်တော့မသိရင်တရေကကြည့်နေရတဲ့အချိန်မှာဒါကိုသူကလည်းသတိထားမိခဲ့ပြီးအနောက်ကိုကြည့်လိုက်တဲ့အချိန်မှာသူ့ရဲ့အိမ်တကားကဘသူမှလာမဖွင့်ပဲအလိုလိုရုတ်တရက်ပွင့်သွားပါတယ်ဒါကြောင့်မို့သူဟာတိုက်ခန်းထဲမှာဘသူများရှိမလဲလို့လိုက်ရှာပေးမိဘာကိုမှရှာမတွေ့ခဲ့ပါဘူးသူလိုက်ရှာနေရင်အချိန်မှာတော့တကားကဖွင့်လိုက်ပိတ်လိုက်ဖြစ်နေတာမို့လို့သူအနေနဲ့အတော်လေးကိုအထိတ်တလန့်ဖြစ်နေမှာအသေးကြပါ Trade Stream Platform မှာလူတန်းမှုများ KT ဆိုတဲ့ Trade Streamer တဦးကတော့လူတွေကိုဘယ်လိုမျိုးလွှမ်းမိုးချုပ်ကန်ရမလဲဆိုတော့ကြွမ်းကျင်နေပုံမှာသူမဟာကနေဒါနိုင်ငံကဖြစ်ပြီးတော့သူမကမိဘတွေခွင့်မပြုတဲ့ကြားထဲကသူမတို့အိမ်ရဲ့မြေအောက်ခန်းမှာအခန်းလေးဖွဲ့ပြီး stream အဖြစ်နဲ့လုပ်ကင်နေတာဖြစ်ပါတယ်။ဒါကြောင့်မို့သူမကိုတနာသွားတဲ့သူမရဲ့ပရိသတ်တဦးကမယုံကြည်နိုင်လောက်အောင်များပြတဲ့လူဒန်းမှုတစ်ခုပြုလုပ်ခဲ့ပါတယ်။သူမစီကိုဒေါ်လာ8000လူဒန်းမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီလောက်ထိများပြတဲ့ပမာဏကိုသာကျွန်တော်တို့လူဒန်းခဲ့မယ်ဆိုရင်အပျော်လွန်ပြီးတော့ထခုံမိမှာအသေးကြပါ။ဒါရီမကပဲလက်ရှိအလောက်ကနေပါထွက်ပြီးတော့ရေမာလောကတွေကိုခြေစုံပြင့်ဝင်မိမှာပါ။ဒီလူဒန်းမှုကြောင့်သူမကအလောက်ထွက်လိုက်ပြီးသူမရဲ့ game skill တွေကိုပုံမကောင်းမအောင်ကြိုးစားလေ့ကျင့်ကအကျွမ်းကျင်ဆုံးမျိုးသမီး gamer တစ်ယောက်ဖြစ်လာခဲ့ပါတယ်။ရွှေနေတဲ့တောက်လျှောက်လုံးအငင်းတန်ခဲ့တဲ့ player ဒီရေမာကတော့ဩဂုတ်လ18ရက်နေ့တုန်းကဝါဆောင်ဆိုတဲ့ gamer စော်ကစားနေရင်နဲ့အလွန်ကိုမဖြစ်နိုင်တဲ့အကွက်တွေလောက်ပြခဲ့တာကြောင့် teammate တွေကသူ့ကို cheat တယ်ဆိုပြီးပြောခဲ့ပါတယ်။သူဟာချိမလုပ်တာကြောင့် task manager ကိုဖွင့်ပြီးတက်တည်ပြခဲ့ပေမယ့်သူဟာတက်မားဖွင့်မိတာကြောင့်သူ hack ပြီးဆော့နေကြောင်းကိုအားလုံးသိသွားခဲ့ပါတယ်။သူဟာ live stream မပြီးခင်မှာပဲ game account ban ခံလိုက်ရပြီးသူ့ဘက်ကတော့သူတကယ်ကို hack ပြီးမဆော့ခဲ့ကြောင်း stream တစ်ခုလုံးမှာငင်းဆိုနေခဲ့ပါတယ်။ဒီလိုမျိုးပတ်ပဲမိတာတော့မှအတော်လေးကိုအငင်းတန်တဲ့ gamer တယောက်လို့ပြောလို့ရပါတယ်။ထူးဆန်းတဲ့အကနဲ့ပါတီပွဲတစ်ခုမှာကတဲ့သူတွေကအရက်တောက်တဲ့သူတွေကတောက်နေအမှန်ကန်ကိုချေးနေကြပါတယ်။ဒီလိုပွဲမျိုးမှာမိတ်ဆွေတွေလည်းရှိနေမယ်ဆိုရင်ချွေးထွက်လာမှအသေးကြပါရွန်းအိုနေပါရီကြောညာချင်းနဲ့ဆိုရင်တော့ဒီ DJ သမားဖေးမှာကနေတဲ့ main ကလေးနဲ့ရိုက်တင်ပါလေကြည်ရတာသူမကဂျန်ချွေးထွက်နေတာကိုမကြိုက်တဲ့ပုံမှာဒါကြောင့်ကနေရင်နဲ့သူမရဲ့ဂျန်ချွေးနဲ့ကိုဒေချာကိုနမ်းကြည့်နေခဲ့ပါလေဘောလုံးကွင်းနဲ့နှစ်ချီနိုင်တဲ့တယောက်နဲ့ဒီဂျန်ချွေးနဲ့ယူတဲ့တယောက်နဲ့သာတွဲလိုက်မယ်ဆိုရင်အတော်လေးလိုက်ဖက်တဲ့ဇုံတွဲဖြစ်မှာပါစပိုက်တာမန်ကအရန်လျင်မြန်ပြီးလူတွေကိုအချိန်မရွေးနေရာမရွေးမှကဲတင်ဖို့အသင့်ဖြစ်နေတယ်ဆိုတော့ကျွန်တော်တို့အားလုံးသိထားကြပါတယ်။ဒါပေမဲ့ဒီစပိုက်တာမန်ကတော့နည်းနည်းစားတယ်ဗျ။ဒီဗီဒီယိုထဲမှာ Good Morning American သတင်းဌာနကအမျိုးသမီး Sarah Haynes ကသူ့ကိုလှမ်းဖမ်းလိုက်မယ်လို့ယူဆပြီးတော့ပြည်လဲချလိုက်ပါတယ်။ဒါပေမဲ့စပိုက်တာမန်ကသူ့မကိုမဖမ်းလိုက်နိုင်ပဲကျန်းပြင်းနဲ့သာမိတ်ဆက်သွားခဲ့ပါတယ်။မိနစ်အနည်းငယ်တွေမှာသူ့မကပြန်ကောင်းသွားခဲ့ပြီးစပိုက်တာမန်ရဲ့စပိုက်တာဗီဇကိုခွင့်လွှတ်ပေးပါတယ်ခင်ဗျာ။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာဘေးကင်းကြပါစေလို့ဆုတောင်းပေးလိုက်ပါရခင်ဗျာ